ာဒီနေ့ကျွန်တော်ဝင်ရမယ့်နှုတ်ပတ်တော်ရဲ့အကြောင်းစင်ကတော့အာကျွန်တော်ဖရာရဲ့အမှုတော်အာဇာတိပဂတိအဖြစ်ဖရာအမှုဆောင်ခြင်းနဲ့ဖရာခင်နှုတ်ပတ်တော်အဖြစ်ဖရာအမှုတော်ဆောင်ခြင်းဆိုတဲ့အကြောင်းစင်နဲ့ဝင်ရမှာဖြစ်တယ်။အဲအကြောင်းကျွန်တော်ဒီအခြေပြုမဲ့အကျမ်းစာကိုကျွန်တော်ဖတ်သွားမှာဖြစ်တယ်။ရှင်ဟောခရစ်ဝင်ကျမ်းအခန်းကြီး73အခန်းငယ်6ကနေ10နှစ်ရှိမုန်ပေတရုစီတို့ရောက်သောအခါထိုတပည့်တော်ကသခင်ကိုရောသည်အကျွန်ုပ်၏အခြေကိုဆေးတော်မူမည်တော်ဟုမေးလျှောက်၏ယေရှုကလည်းသင်သည်ငါပြုသောအမှုကိုယခုနားမလည်သေးနောက်မှသိလိမ့်မည်ဟုမိန့်တော်မူ၏ပေတရုကလည်းကိုရောသည်အကျွန်ုပ်၏အခြေကိုအလင်းဆေးတော်မူရဟုလျှောက်၏ယေရှုကလည်းသင်ကိုငါမဆေးရလင်သင်သည်ငါနှင့်မဆက်ဆံဟုမိန့်တော်မူ၏ရှိမုန်ပေတရုကလည်းအကျွန်ုပ်၏အခြေကိုသာမဆေးပါနှင့်လက်ကို၎င်းဥကောင်းကို၎င်းဆေးတော်မူပါဟုလျှောက်ပြန်၏ယေရှုကလည်းရေချိုးပြီးသောသူမိသည်ကခြေဆေးခြင်းမှတပါဆေးရသောအကြောင်းမရှိတကိုယ်လုံးစင်ကြယ်၏ဖတ်သွားနှုတ်ပတ်တော်အပြည့်ရောက်တိုင်းပေါ်ဖရာကောင်းကြီးပေးပါစေခဏလေးဆုတောင်းရအောင်အသက်ရှင်ကြီးမြတ်သောဖရာနာမတော်သည်ဘုန်းကြီးမင်္ဂလာရှိပါစေဖရာခင်ရဲ့လမ်းပြခြင်းပို့ဆောင်ခြင်းအားဖြင့်ကိုရောဖအပြာယနေ့ကျမ်းမာစွာနှင့်အသက်ရှင်သောဖခင်ကိုဥပ္ပုကိုကိုယ်ခွင့်ပေးသောကြောင့်လေယေရှုတင်တယ်ဒီနောက်ပတ်တော်ဝင်ရတဲ့အခါမှာလဲဒါပေါ်မှာဝိညာဉ်တော်ဖခင်ဥဆောင်တဲ့အရောက်တိုင်းတက်တာထဲမှာတိဆောက်ရှာဖြစ်စေဖို့ကောင်းချီးပေးပါမိကြောင်းခရစ်တော်နာမအားဖြင့်ဆုတောင်းဆက္ကနံကြပါ၏ဖခင်ခင်ဆိုတော့ကျွန်တော်ကောင်းစင်ရွေးချယ်ထားတယ်အာဇာတိပတိအားဖြင့်ဖခင်ရဲ့အမှုတော်ဆောင်ခြင်းနဲ့အာနှုတ်ပတ်တော်အားဖြင့်ဖခင်ရဲ့အမှုတော်ဆောင်ခြင်းဆိုတဲ့အဲ့ဒီကောင်းစင်နဲ့ကျွန်တော်ဝင်ရမှာဖြစ်တယ်ဆိုတော့ကျွန်တော်ဖခင်ရဲ့အမှုတော်ဆောင်ဆိုတာကျွန်တော်လိုပဲတကယ်အချိန်ပြည့်နေနဲ့အာဖခင်ရဲ့အမှုတော်မြတ်ထင်းမှာပါဝင်မှပဲအမှုတော်ဆောင်ခြင်းလို့ခေါ်တာမဟုတ်ပဲねကျွန်တော်ယုံကြည်သူများအားလုံးကလည်းဖခင်ရဲ့အမှုတော်ဆောင်ဖြစ်တယ်ဆိုတာကျွန်တော်တမန်ကျမ်းစာထဲမှာရှင်းရှင်းလင်းလင်းဖော်ပြထားတယ်ဘာကြောင့်မလို့အဲ့လိုပြောတယ်လဲဆိုနှစ်ကောအခန်းကြီး90ထဲမှာသင်တို့ကတဲ့ခရစ်တော်ရဲ့တန်တမာများဖြစ်ကြတယ်တဲ့ဘသူရဲ့တန်တမာဖြစ်တယ်လဲခရစ်တော်ရဲ့ဘာလို့လဲတန်တမာဖြစ်တယ်တဲ့တန်တမာဆိုတာကျွန်တော်ကအလုတ်လုတ်ရတယ်ကျွန်တော်ဒီနိုင်ငံမှာဆိုရင်အာဒီအမေရိကန်နိုင်ငံရဲ့တန်အမတ်တွေတန်တမန်တွေနိုင်ငံတိုင်းမှာရှိတယ်သူတို့ကတော့ဘာလို့အလုတ်လုတ်ရတယ်လဲဆိုအမေရိကန်အစိုးရရဲ့ဘာလို့လဲအလုတ်လုတ်ရတယ်တမဒရဲ့အမိန်တွေသူတို့အထက်ကလာတော့အမိန်တိုင်းသူတို့ကပြင်ပြီးတော့မှအလုတ်လုတ်ရတယ်ဆိုရတွေ့ရတယ်ဆိုတော့ကျွန်တော်ယုံကြည်သူများအားလုံးကိုလည်းခရစ်တော်ကမိမိကယ်တင်ပိုင်ရှင်ပြည့်ခရစ်တော်ကိုမိမိကယ်တင်ပိုင်ရှိပြီးယုံကြည်လက်ခံပြီးတော်သူများအားလုံးကိုဖခင်ခင်ကသူ့ရဲ့တန်တမာဖြစ်သတ်မှတ်ထားတယ်။ဆိုတော့ကျွန်တော်အားလုံးကဘသူ့ရဲ့အမှုတော်ဆောင်ဖို့ဖြစ်တယ်ဆိုရင်ဖခင်ရဲ့အမှုတော်ဆောင်တော်သူများဖြစ်တယ်လို့ဖခင်ခင်ကသတ်မှတ်ပြီးသားဖြစ်တယ်။ကျွန်တော်ကတာမဆောင်ခြင်းဖြစ်တယ်။အဲဒါကြောင့်ဒီနေ့ကျွန်တော်ကောင်းစင်ဝင်ငှားထားတဲ့အရာတော့ဇာတိပဂတိအားဖြင့်ဖခင်ရဲ့အမှုတော်ဆောင်ခြင်းလား။တမာရီယာအားဖြင့်ဖခင်ရဲ့နှုတ်ပတ်တော်အားဖြင့်အမှုတော်ဆောင်ခြင်းလားဆိုတဲ့အရာကကျွန်တော်တကယ်ပဲအမှုတော်ဆောင်နေတော့ကျွန်တော်အလိုတရားဟောဆရာမမဟုတ်ပဲနဲ့ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ပြီးယုံကြည်လက်ခံတော့ယုံကြည်သူတိုင်းလဲဖခင်ရဲ့အမှုတော်ဆောင်ဖြစ်တယ်ဆိုတာကိုခြေဥ်ဆိုတာကျွန်တော်ပြောပြခြင်းတယ်ပြီးတော့မှကျွန်တော်ယုံကြည်သူများကခရစ်တော်ကိုကယ်တင်ပိုင်ရှင်ပြီးယုံကြည်လက်ခံတာနဲ့ဖခင်ကကျွန်တော်ကိုဆုကျေးဇူးလဲပေးပြီးသားဖြစ်တယ်ဟာလေလုယာအဲ့ဒါတစ်ကောအခန်းကြီး7အခန်းငယ်7ထဲမှာပါတယ်ဝိညာဉ်တော်အလိုတော်ရှိသည့်အတိုင်းနဲ့ယုံကြည်သောသူအတီးတီးတို့ကိုဖခင်ကဝိညာဉ်စုကျေးဇူးတော်ဘာလို့လဲဝင်ငှပေးတယ်လို့ပြောတယ်အဲကြောင့်တကယ်ကယ်တင်ခြင်းရောက်ပြီးသားသောသူတိုင်းမှာဖခင်ကဝိညာဉ်စုကျေးဇူးအ ਨੇ ဆုံးတစ်ခုစီပေးပြီးသားဖြစ်တယ်အဲ့ဒီပေးသောစုကျေးဇူးနဲ့ဖခင်ရဲ့တန်တမာအဖြစ်ဖခင်ရဲ့အလုပ်ထဲမှာအမှုတော်ဆောင်ဖို့အတွက်ဖခင်လိုတော်ရှိတယ် benefit လည်းပေးပြီးသားကျွန်တော်ရဲ့ benefit ကဘာလဲကောင်းကင်နိုင်ငံမှာဘာလို့လဲထာရရှိတယ်ကျွန်တော်အတွက်နေဆရာအခန်းနဲ့ပြင်ဆင်ပေးထားတယ်ကျွန်တော်ဒီနေ့ငါမဆုခုအိမ်ဝယ်ဖို့အတွက်ဘာလို့ရလဲဂျေစုတော်အဖြစ်အိမ်ဝယ်တာမဟုတ်ဘူးဘာလို့လဲကိုယ်တိုင်ဘာဖြစ်လဲကိုယ်တိုင်အလုံးလုံးပြီးတော့မှအမဝယ်ခင်တော့ကလည်းဘာလို့ရလဲအာငွေစုရတယ်ဝယ်ပြီးတော့လည်းဘာလို့လဲငွေစုပြီးတော့အဲ့အိမ်အတွက်ဘာလို့လဲပေးရတယ်ကိုယ်တိုင်လုပ်ရတယ်ဒါပေမဲ့အဲ့လုပ်နိုင်တော့ခွန်အားတော့ဖျားပေးလို့တာဖြစ်တယ်ဂျေစုတော်အကြောင်းရတယ်ဒါပေမဲ့ကျွန်တော်ကောင်းကင်နိုင်ငံမှာကျွန်တော်အတွက်ပေးထားသောအရာကတော့ကျွန်တော်လှုပ်ဆောင်စရာလည်းမလိုဘူးပညာတရားအားကိုလို့လည်းမဟုတ်ဘူးအကျွန်တော်အချင်းအားဖြစ်လည်းမဟုတ်ဘူးအလွန်ငွေပေးကမ်းခြင်းအားဖြစ်လည်းမဟုတ်ဘဲနဲ့ဘာမှလှုပ်ဆရာမလိုဘဲနဲ့အခမဲ့ဖခင်ခင်ကကောင်းကင်ပေါ်မှာအိမ်တော်ပြင်ဆင်ပေးထားတယ်ဆိုတာတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ဗာတိဖို့လိုအပ်တယ်လေဆိုရင်ကျွန်တော်တို့ကဖခင်ခင်ကိုဂျေစုတော်အားဖြင့်အခမဲ့ယုံကြည်ခွင့်ရတယ်ကျွန်တော်ဖခင်ခင်ကဆုဂျေစုဘာလို့လဲ
ပေးထားတယ်ထာဝရအသက်ပေးထားတယ်ကောင်းကင်နိုင်ငံမှာကျွန်တော်တို့အတွက်နေရှာအိမ်တွေပေးထားတယ်ကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာသူ့ရဲ့တန်တန်မှဖြစ်အလုံးလို့ဖို့အတွက်အစွမ်းတက်သည့်တွေခွန်အားတွေပေးထားတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ဒါကြောင့်အဲ့လိုမျိုးအစွမ်းတက်သည့်ပေးထားသောအရာအဖြစ်ဖခင်ရဲ့အမှုတော်ဘယ်လိုဆောင်လဲဆိုတဲ့အရာကိုဒီနေ့ပြန်ပြီးတော့မှကျွန်တော်အဆင်ပြေဖို့ဖြစ်တယ်အဲ့လိုအမှုတော်ဆောင်တဲ့အခါမှာကျွန်တော်အမှုတော်ဆောင်နေနေရှိတယ်ဒါခုကတော့ကျွန်တော်ဇာတိပဂတိအားဖြင့်ဖခင်ရဲ့အမှုတော်ဆောင်ခြင်းနောက်တစ်ခုကတော့ဖခင်ရဲ့နှုတ်ပတ်တော်တမန်တော်အားဖြင့်ဖခင်ရဲ့အမှုတော်ဆောင်ခြင်းဆိုတဲ့အရာဖြစ်တယ်အဲ့ခါမှာကျွန်တော်ဘုသူ့ရဲ့အသက်တာနဲ့ကျွန်တော်တွေ့ရတယ်လေဆိုရင်ကျွန်တော်ပေသူ့ရဲ့အသက်တာကိုကြည့်ပြီးတော့မှကျွန်တော်ဒီဆောက်ဆရာတော်လေးဖြစ်တယ်ကျွန်တော်ပေသူ့ရဲ့အကြောင်းကိုလေ့လာတယ်ကျွန်တော်ဒီ Frederick McTayer မှာကျွန်တော်အခုကျမ်းစာတင်နေတာရှင်ယောဟန်ခရစ်ဝင်ကျမ်းတင်တာနှစ်နှစ်ရှိတော့မယ်အခုဆိုရင်အခန်းကြီး18ရောက်သွားပြီအခန်းကြီး18ရောက်သွားတဲ့အခါမှာကျွန်တော်အဲ့ဒီကျမ်းစာဝင်ငါဖို့ဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော် Frederick မှာမိသားရမှာအရှင်ယောဟန်18ဝင်ငါရင်းနဲ့အမှပေတရုကနေပြီးတော့မှယစ်ပရောဟိတ်ရဲ့ဂျွန်မာလခုရဲ့နယက်ကိုလေထုတ်လိုက်တဲ့အရာကိုကျွန်တော်ဝင်ငါပြီးတော့မှဩကျွန်တော်ဖခင်เจ้าမှာလည်းကျွန်တော်ဝင်ငါဖို့ဖြစ်လာတယ်ဆိုတဲ့အရာကိုအသက်တာထဲမှာပြန်ပြီးတော့ဆင်ခြင်တယ်ပြီးခဲ့တဲ့တပတ်ကျော်လောက်ခေတ်ကနေကျွန်တော်ဒီအကြောင်းကိုဆင်ခြင်ပြီးတော့မှကျွန်တော်ဒီနှုတ်ပတ်တော်ကိုဝင်ငါရခြင်းဖြစ်တဲ့ဆိုတဲ့အခါမှာပေသူကရဲ့အသက်တာကြီးတဲ့အခါမှာတတော်လေးအာသာချက်တွေတတော်များတယ်လို့အားနေချက်တွေလည်းတတော်များတယ်စိတ်လည်းတတော်မြန်တဲ့သူဖြစ်တယ်ဆိုတော့ပေသူရဲ့နာဆိုတဲ့နာမည်မရခင်သူ့ရဲ့နာမည်ကအရင်ဆုံးပါပြောတယ်လေဆိုရင်ရှိမုန်လို့ပြောတယ်နော်ရှိမုန်ကပြီးတော့ယေရှုခရစ်တော်နဲ့တွေ့တဲ့အခါမှာသူ့ကို Greek နာမည်ကတော့ Peter လို့ပေသူလို့ခေါ်တယ်ကြောက်ပေါ့နော်နာမည်ပေးလိုက်တယ်ကျွန်တော် Aramaic လို့ကတော့Kephaစီဖတ်စ်လို့ခေါ်တယ်ဆိုတော့နှစ်ခုစလုံးကြောက်တုံးပေါ့နော်ကြောက်ခဲဆိုပြီးတော့မှသူ့ကို rock ဆိုပြီးတော့သူ့ကိုနာမည်ပေးလိုက်တယ်ဆိုတဲ့အခါမှာပေသူရဲ့အသက်တာကြီးတဲ့အခါမှာသူပထမဦးဆုံးတမန်တော်12ပါးထဲမှာသူကပထမဦးဆုံးခေါ်ချင်းခံရတော့သူဖြစ်တယ်ပထမဦးဆုံးတပည့်တော်ဖြစ်တယ်ပြီးတော့မှတမန်တော်12ပါးထဲမှာလည်းခေါင်းဆောင်တယောက်ဖြစ်တယ်ဇာတိပတိဘက်မှာလည်းခေါင်းဆောင်ဖြစ်တယ်လို့ဝိညာဉ်ပိုင်းဆိုင်မှာလည်းအမြဲတမ်းခေါင်းဆောင်လုပ်တဲ့သူဖြစ်တယ်နော်သူအားနေချက်ကလေးတော်များတယ်သူဇာတိပဂတိနဲ့ဆက်ဆိုင်တော်အရာဆိုလို့ရှိရင်တော့ဘာရှိတလဲဆိုရင်သူကစိတ်သက်အယံတက်လွယ်တယ်တက်မယ်ဆိုရင်အယံတက်လွယ်တယ်ကြားမယ်ဆိုဘာလို့လဲအယံကြားတယ်ဩယေရှုခရစ်တော်ဩတွေ့တယ်နဲ့အရေးပေါ်မှာလမ်းလျှောက်ရတော့အခွင့်ပေးပါဆိုချက်ချင်းယုံကြည်ခြင်းမှလည်းတခါတည်းလှုပ်ပြီးတော့မှလမ်းလျှောက်တယ်ချက်ချင်းပဲပြောတဲ့အောင်မကြားသေးဘူးဘေးပဝန်းကျင်ကလိုင်းလုံးလေးပြင်ကြည့်တဲ့အခါမှာချက်ချင်းပြန်ဘာလို့လဲနှိမ့်ညုတ်သွားတယ်ဆိုတော့သူ့ရဲ့အတ္တကမတည်ငြိမ်တော့အတ္တဖြစ်တယ်။ပြီးတော့မှယေရှုခရစ်တော်ကဒီမှာတွေ့တယ်။ခြေဆီးပေးမယ်လို့ပြောတဲ့အခါမှာလည်းသူဈေးစစ်တယ်။မဆီးပေးနဲ့။ဆိုပြီးတော့ဖျားလုတဲ့အရာလည်းသူကန့်ကွက်တဲ့သူဖြစ်တယ်။ပြီးတော့မှတခါလေခရစ်တော်ယန်သူတွေကပြန်ပြီးတော့မှမကြခင်မှာငါအနံ့ချင်းခံရတော့မယ်လို့ပြောတဲ့အခါမှာလည်းကိုတော့ဒီလိုမဖြစ်ရဘူးလို့ပြောတဲ့အခါမှာယေရှုကအချင်းယန်သူဆိုပြီးတော့မှဆူခံရတဲ့သူလည်းဖြစ်ပြန်တယ်။ဒီပေသူကပြီးတော့မှခဏပြောတယ်လို့သူ့ကိုကေတရှိမှာဥယျာဉ်မှာလာဖမ်းဖို့လုပ်တဲ့အခါမှာလဲဘာလို့လဲဒါနဲ့ဇာတိဒါနဲ့နားတော့နားချင်ခုတ်တာမဟုတ်ဘူးနော်အသေးခုတ်တာရှောင်လိုက်လို့နေမှာနားပဲထိတာအရှောင်တော့လို့နေမှာဆိုတော့အဲ့လောက်ထိစိတ်ဓာတ်လည်းပြင်းထန်တော်သူဖြစ်တယ်ဟုတ်ပြီပြီးတော့မှကျွန်တော်ယေရှုခရစ်တော်ကအသေးခံအသေးမခံခင်တုန်းကတော့သူပြောတယ်အာကိုရောနဲ့အတူငါအသေးတက်ချင်းလဲခံမယ်ထောင်ထဲလဲကျွန်တော်ဝင်မယ်လို့ပြောပြီးမဲ့ဒါခါလေးနောက်ပိုင်းကျတော့ဘာလို့လဲယေရှုခရစ်တော်ဖမ်းပြီးတဲ့နောက်ပိုင်းမှာဆိုတကားဆောင်မင်းမတော်တော့ကောင်းပြန်ပြီးတော့မှမင်းပေသူတော်မင်းအဲ့ဒီသူရဲ့အပါဝင်ဖြစ်တယ်မလားနောက်လိုက်ဖြစ်တယ်မလားလို့ပြောတဲ့အခါမှာငင်းပယ်တယ်သုံးချိန်တိုင်ငင်းပယ်တဲ့သူဖြစ်တယ်အသေးခံပြီးတဲ့ယေရှုခရစ်တော်တင်းကြိုင်းထဲမှာပဲရှိသေးတယ်ဘာလို့တလဲသူရဲ့တပည့်တော်တွေကိုခေါ်ပြီးတော့ဗာညာလို့လဲလူကိုဖမ်းတော့တငါတယ်ဆိုပြီးတော့ယေရှုခရစ်တော်ခေါ်ထားတဲ့ဥစ္စာအဲ့ဒါမှလူကိုမဖမ်းမပါရင်တော့ဖမ်းလေဘိုက်ကိုယ်ကိုပြန်ပစ်ပြီးတော့ငါပြန်တဖမ်းတယ်ယေရှုလာတဲ့အခါမှာအယံကြောက်တယ်အင်ဂျီတို့ဘာလို့လဲဝိယုံပေါင်းပြီးတော့မပါမဲ့ဘာလို့လဲယေထေပြန်ခုံဆင်းသွားတဲ့သူဖြစ်တယ်အဲ့ဒါသူ့ရဲ့ဇာတိပိုင်းဆိုင်မှာပေါ့နော်ဆိုတော့ဝိညာဉ်ပိုင်းဆိုင်မှာလည်းသူတော်တော်လေးပြန်ဖျားကသူ့ကိုအသုံးပြုတယ်ယေရှုခရစ်တော်မေးတယ်ငါ့ကိုဘသူဖြစ်တယ်လို့ထင်တယ်လို့ပေးတဲ့အခါမှာတပည့်တော်တွေကတယောက်တစ်ပေါက်ပြောကြတယ်ဩဘယ်သူအေလိယဖြစ်တယ်ထင်တယ်ပရောဖက်တပါးပါဖြစ်တယ်လို့ပြောတဲ့အခါမှာယေပေသူကဘာပြောလဲကိုရောသည်ကဘာလဲအသက်ရှင်တော်မူသောဖျားခင်ရဲ့ဘာလို့လဲတားတော်ဖြစ်တယ်ပြောတယ်တကယ်ပဲကောင်းနေရဖြစ်တယ်အဲ့ခါမှာဖခင်ယေရှုခရစ်တော်ချီးကျူးတယ်
မိန်းကဘာလို့လဲမိင်္ဂလာရှိတော်သူဖြစ်တယ်ဒီအရာကမိရဲ့အသွေးသားဖော်ပြတာမဟုတ်ဘုရားဖော်ပြတာဖြစ်တယ်ဆိုချီးကျူးပြန်ခံရတယ်မကြာခင်မှာပြန်ပြီးတော့ဆန်တားတဲ့သူကဘာလို့လဲယန်သူတို့ပြန်ပြောခံရတဲ့သူဖြစ်တယ်ပြီးတော့မှအမြဲတမ်းယေရှုခရစ်တော်တောင်ပေါ်သွားတဲ့အခါတိုင်းနမိတ်လက္ခဏာလုပ်တဲ့အခါတိုင်းအမြဲတမ်းခေါ်တယ်ပေတရုယာကုပ်ယောဟန်ဆိုတော့ဆုတောင်းတဲ့အခါမှာလည်းခေါ်သွားတဲ့အခါမှာတောင်ပေါ်တက်တဲ့အခါမှာလည်းဘုသူ့မြင်ရတယ် Transfiguration ဆိုတဲ့ဘုရားခင်ရဲ့ပုံပွင့်တဲ့အချိန်နော်ဘုသူ့မြင်ရတယ်အမောရှိအေလိယစတဲ့အရာတွေနော်ဖခင်ရဲ့ဘုန်းကိုလည်းအသက်ရှင်နေတဲ့အချိန်မှာမြင်ရတော့သူဖြစ်တယ်ပေတရုကပြီးတော့မှနောက်တစ်ခါတော့သူကကောင်းကင်နိုင်ငံရဲ့တော့လဲဘာလို့လဲအနန္တာချင်းကိုခံရတော့သူတယောက်ဖြစ်တယ်နော်အရေးကြီးဆုံးသောအရာကောင်းကင်နိုင်ငံတော့ဒီဟူသောဖခင်ရဲ့နှုတ်ပတ်တော်အေဝံဂေလိတရားဝင်ငှအချင်းအရာလဲသူအထာချင်းခံရတယ်ပြီးတော့နမိတ်လက္ခဏာလဲတော်တော်ပြနိုင်တယ်သူကခြေသေးနေတဲ့သူလဲဘာလို့လဲထမျက်စိကန်တော့ဒီတေးနေတဲ့သူနောက်ဆုံးတေးသွားတဲ့လူတော်မှလို့လေဒေါကာဆိုတဲ့သူတေးသွားတဲ့လူတော်မှပေတရုကနေပြီးတော့အရှင်ပြန်ထမြောက်အောင်လုပ်နိုင်ခဲ့တယ်ဘလောက်ထိပြန်ပြီးတော့မှသူလုပ်နိုင်တယ်လေဆိုနောက်ဆုံးသူ့အရေးထိသွားတော့မှလူနိုင်ပါဖြစ်လေရှမ်းမာသွားတယ်ပြီးတော့မှပထမဦးဆုံးတန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာပထမဦးဆုံးအဲ့ဒီဖခင်ရဲ့နှုတ်ပတ်တော်ဝင်ခဲ့တဲ့အခါမှာတခါတရားဟောတဲ့လူဘယ်ယောက်ပြောင်းလဲလေလူ3000 5000စသဖြင့်အများစွာဖခင်ခင်ကအသုံးပြုတော်သူဖြစ်တယ်ဆိုရတွေ့ရတယ်ဆိုတော့ဒီပေတရုရဲ့အသက်တာကြည့်ခြင်းအားဖြင့်အကျဉ်းချင်းသူ့ရဲ့အသက်တာကြည့်ရဆိုရင်အကျဉ်းချင်းဖခင်ရဲ့ချီးမွမ်းခြင်းနဲ့ခံရသလိုဖခင်ရဲ့အဖို့ပြခြင်းနဲ့သူများထက်ပိုခံရသလိုဖခင်ထက်ပိုပြီးတော့မှသူများထက်ပိုပြီးတော့မှလည်းဘာလို့လဲအဆူခံရတဲ့သူဖြစ်တယ်တနည်းအားဖြင့်ဘာလို့လဲစိတ်ညံလက်ညံဖြစ်တဲ့သူအဲဒါကြောင့်ပေတရုဆိုတဲ့နာမည်မဲ့တဲ့လူကဘယ်လိုဖြစ်လဲစိတ်ညံလက်ညံဟာပေတရုဆိုပြီးတော့ဖခင်ကြောင့်သွားလိုက်တာအာနောက်ကြိုက်လို့ပေတရုတော့မမဲ့တာဘယ်လိုမဲ့ရမလဲမောရှေစိတ်ရှေတယ်လေနော်ဟုတ်ပြီနော်အေးစစ်စစ်နေတဲ့လူကပေတရုဆိုတဲ့နာမည်နဲ့မကိုက်ဘူးဟုတ်ပြီနော်ပေတရုကဘာဖြစ်လဲစိတ်ညံလက်ညံဒါမဲ့အရင်တော့ကသူစိတ်ညံလက်ညံဖြစ်တယ်ဒါမဲ့နောက်ပိုင်းမှာဖခင်ရဲ့အသုံးပြုတဲ့အရာတွေပြန်သိတဲ့အခါမှာသူတကယ်ပဲအောင်မြင်တော့အမှုတော်ဆောင်တယောက်ပြန်ဖြစ်လာတယ်ဆိုတဲ့အတွေ့ရတယ်ဆိုတော့ကျွန်တော်ဒီနေ့မှာပေတရုရဲ့အသက်တာကြည့်ပြီးတော့မှကျွန်တော်လဲကိုအသက်တာငါပေတရုလို့မဲ့ကောင်းမလားလို့တော့မှစဉ်းစားမိတယ်ဆိုတော့တော်တော်လေးလဲကျွန်တော်စိတ်မြင်တဲ့သူဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်ပြောပြပြီးတဲ့အတိုင်းပဲယုံကြည်သူတိုင်းကဘုသူ့ရဲ့အမှုတော်ဆောင်ဖြစ်ကြတယ်ခရစ်တော်ရဲ့အမှုတော်ဆောင်ဖြစ်တယ်ခရစ်တော်ရဲ့တန်တမာဖြစ်တဲ့အတွက်ကြောင့်ဖခင်ရဲ့အမှုတော်ဆောင်တဲ့အခါမှာကျွန်တော်ဇာတိတဘောအားဖြစ်ပြန်ပြီးတော့အမှုတော်ဆောင်မလားဆိုတာတွေ့ရတယ်ဇာတိတဘောအားဖြင့်ပေတရုပထမတော့ကအမှုတော်ဆောင်တယ်ဆိုတာတွေ့ရတယ်နံပါတ်1အချက်အနေနဲ့ကျွန်တော်ဒီမှာကျွန်တော်စံစာဖတ်ရအောင်နော်ဒီစံစာဖတ်ရအောင်ကိုရဒီအကျွန်ုပ်ခြေကိုဆေးတော်မူမီတော်ဘုမေလျှောက်၏ယေရှုကလည်းသင်သည်ငါပြုတော်မူကိုယခုနားမလည်သေးနောက်မှသိလိမ့်မည်ဟုမိန့်တော်မူ၏ပေတရုကလည်းကိုရဒီအကျွန်ုပ်၏ခြေကိုဆေးတော်မူမူရဟုလျှောက်၏ယေရှုကလည်းသင်ကိုငါမဆေးရလင်သင်သည်ငါနှင့်မဆက်ဆံဟုမိန့်တော်မူ၏ရှိမုံပေတရုကလည်းအကျွန်ုပ်၏အခြေကိုသာမဆေးပါနဲ့လက်ကို၎င်းဦးကောင်းကို၎င်းဆေးတော်မူပါဟုလျှောက်ပြန်၏ယေရှုကလည်းရေချိုးပြီးသောသူမိဒီကခြေဆေးခြင်းမှတပါဆေးရသောအကြောင်းရှိတကောလုံးစင်ကြယ်၏ဟုတ်ပြီဒီမှာပေတရုရဲ့အသက်တာကြီးတဲ့အခါမှာယေရှုခရစ်တော်ကအသေးမခန့်ခင်ချိန်မှာသူဘာလုပ်တယ်လဲသူ့ရဲ့တပည့်တော်တွေဘာလုပ်ပေးလဲခြေဆေးပေးတယ်ဩခြေဆေးပြီးပြီးတော့ဆေးလာတဲ့အခါမှာပေတရုလည်းအလဲရောက်လာတော့မယ့်အခါမှာပေတရုဘယ်လိုပြောလဲကိုတော်ကျွန်တော်ရဲ့ခြေကိုဘယ်လိုလဲမဆေးရဘာကြောင့်မလို့ပေတရုအဲ့လိုပြောတာလဲပေတရုကသူ့ရဲ့သခင်ကဘယ်လိုလုပ်တာပဲမြင်ချင်တယ်လဲအားလုံးရဲ့အပေါ်မှာဘယ်လိုလဲစိုးစံတာပဲလို့ချင်လားမလို့ချင်မလားလို့ချင်တယ်ခြေဆေးခြင်းဆိုတာအဲတော့ကဘသူရဲ့အလုပ်ပဲဖြစ်တယ်ဂျိုးနေအစီခံတွေရဲ့အလုပ်ပဲဖြစ်တယ်အဲ့ဒီအလုပ်လုပ်တဲ့အရာကိုပေသူတို့လုံးဝကြိတ်လားမကြိတ်ဘူးလူအားဖြင့်စဉ်းစားကောင်းလားမကောင်းလားကောင်းတာပေါ့အရင်ကောင်းတယ်ပေသူတို့ကအဲ့ဒါတွေ့တာငါတို့ရဲ့သခင်ကိုတော်ကဒီလိုနှိမ်ကြတော်သူဘာလို့လဲမဟုတ်ရဘူးသူမြင်ချင်တာအမြဲတာဘာလို့လဲသူများရဲ့အပေါ်ကရှင်ဘရင်အာနာရှိတဲ့သူအနေနဲ့ပဲမြင်ချင်တယ်။ဒါပေမဲ့သူမြင်ချင်တဲ့အတိုင်းမဟုတ်ဘဲနဲ့ဘာလုပ်ခိုင်းလဲ။ယေရှုခရစ်တော်ကဘာလုပ်တယ်လဲ။ခြေတော်ဆေးတဲ့အခါမှာတခြားလူတော့မဆေးပါနဲ့လို့သူပြောလို့မရဘူး။အဲ့ခါမှာသူ့ခြေတော်တော့ဘာလုပ်လဲ။မဆေးပါနဲ့
လူအားဖြင့်စဉ်းစားတော့တော်တော်လေးကောင်းတဲ့အရာဖြစ်တယ်နော်ဒါပေမဲ့ဖယားခင်ကဘာပြောတယ်လဲသင်္ကားတဲ့ကိုရဒီကျွန်ုပ်ခြေကိုဆေးတော်မူမီတော်ဟုလျှောက်တော်ယေရှုကလည်းသင်သည်ငါပြုတော်မူကိုယခုနားမလဲသေးနောက်မှတိလိုက်မည်ဟုမိန်တော်မူ၏ယေရှုကဘာပြောလဲမင်းငါအခုနားမလဲသေးဘူးတဲ့ငါဘာကြောင့်ဒီလိုခြေဆေးရလဲဆိုမင်းနားမလဲသေးဘူးတဲ့နောက်မှမင်းသိလိုက်မယ်တနည်းအားဖြင့်ဘာလို့လဲငြိမ်ငြိမ်ငါခြေဆေးပေးတာပဲဘာလို့လဲခံပါပေသူကဖျားပြောတယ်လက်မခံဘူးစောရကတက်တာဘယ်လိုပြန်ပြောလိုက်လဲပေသူကလည်းကိုရဒီအကျွန်ုပ်ရဲ့ခြေကိုအလင်းဆေးတော်မူရဟုလျှောက်၏ဟာနောက်တစ်ခါပြန်ပြောပြန်တယ်မဆေးရဘူးလို့ပြန်ပြောတယ်ဟာအဲ့ခါမှာယေရှုခရစ်တော်ကပြောတယ်သင်ကိုငါမဆေးရရင်သင်ငါနဲ့မဆက်ဆံရဘူးမိန်တော်မူ၏အာယေရှုခရစ်တော်လည်းပြက်တယ်နော်ပြက်ပြက်တတပဲပြောတယ်ငါရဲ့ခြေဆေးခြင်းကိုမခံဘူးဆိုမင်းနဲ့ငါနဲ့ဘာမှမဆိုင်ဘူးပြောလိုက်တဲ့အခါမှာဟာပေသူကဟာကိုတော်တော်ပြက်သားလာပါလားမဖြစ်ဘူးနည်းနည်းလျှော့လိုက်ဒါဆိုပဲလို့ပြန်ပြောလိုက်တယ်ဖခင်ပြောတယ်လို့မဟုတ်ဘူးကိုတော်ကလည်းခြေတော့ပဲမဆေးပါနဲ့တဲ့ဘာလို့ပါလို့ပြောလဲတကောလုံးမလို့လဲရေချိုးပေးပါခြေတော့ဆေးတယ်ဆိုအစီခံရင်လုပ်ပဲသူတဖြည်းဖြည်းပေသူကလျှော့လာတယ်ဩခြေတော့ဆေးတဲ့အလုပ်တော့မလုပ်ပဲနဲ့ရေပါချိုးပါအဲ့ဒါဆိုတော့တိတ်ပြက်တနာမရှိဘူးအာဗြဟံလိုပဲဈေးစစ်တယ်အာဗြဟံကတော့သူ့ရဲ့အာသူတွေလောတာရှိသောဂေါတုံရဲ့တောတုံနဲ့ဂေါမောရာမြို့ပျက်စီးမှာဆိုးလို့သူကဖျားနဲ့ဈေးစစ်တာလေ50ရှိရင်ဖျက်စီးမလားမဖျက်စီးဘူး55 40 30 20 30စသဖြင့်မဖျက်စီးအောင်ဈေးစစ်တယ်ပေသူကလည်းဈေးစစ်တော်တယ်နော်အာဗြဟံဈေးစစ်တယ်ဖျားနဲ့ဈေးစစ်တာမနိုင်ဘူးအာဗြဟံဖျားနဲ့ဈေးစစ်တာနိုင်တာမနိုင်ဘူးဆေးရလုံးရှိလားကြောင်းရတဲ့သူမရှိတော့ရှုံးသွားတယ်အဲကြောင့်ဖျားနဲ့ဈေးစစ်လို့ရလားမရဟုတ်ပြီနော်ဆိုတော့ပေသူကလည်းဖခင်နဲ့ဈေးစစ်တာခြေတော့ပဲမဆေးပေးနဲ့ဘာလို့ပြေးပါရေချိုးပေးပါလို့ပြောတယ်အဲ့ခါမှာယေရှုခရစ်တော်ကပြောတယ်ရေချိုးပြီးတော့သူကဘာမှလောက်ရအောင်လဲထပ်ပြီးတော့ရေချိုးဆရာမလို့တော့ဘူးမင်းတို့ရဲ့ခြေတော့ပဲဆေးရအောင်အဲ့မှာရည်ရွယ်ချက်နှစ်ခုရှိတယ်ခြေတော့ဆေးတဲ့ရည်ရွယ်ချက်တစ်ခုကတော့ဘာဖြစ်တယ်လဲဆိုရင်ယေရှုခရစ်တော်ကဘာအလုပ်လုပ်တယ်လဲဤမာကုထဲမှာပြောတယ်လူသားသည်သူတပားကိုစေစားခြင်းကမလာဘဲလို့လေအစေခံခြင်းကလာသည်တဲ့အဲအကြောင်းငါသခင်ဖြစ်တဲ့နေသူသခင်ဖြစ်လက်ပင်မင်းတို့ရဲ့ခြေဆေးပေးတဲ့အတွက်ကြောင့်မင်းတို့လည်းအချင်းချင်းပါဘာလို့ပေးပါလဲခြေဆေးပေးပါဆိုတဲ့အစေခံသောအလုပ်နော်နှိမ်ချသောအလုပ်အားဖြင့်ပြန်ပြီးတော့မှလှုပ်ဆောင်ဖို့သူတို့ကိုပြောခြင်းဖြစ်တယ်နောက်တစ်ခုကတော့ဘာအတွက်ဖြစ်တယ်လဲမင်းတို့ကတော့ရေချိုးပြီးတော့သူကဘာလို့လဲအားလုံးစင်ကြယ်တယ်ဆိုတာခရစ်တော်ကိုမိမိကယ်တင်ပိုင်ရှိပြီးယုံကြည်လက်ခံတော်သူများအားလုံးကဘာလို့လဲဖခင်ရဲ့အရှိမဘာလို့လဲစင်ကြယ်ပြီးသားတော်သူဖြစ်တယ်ဒါမဲ့ဘာပြန်လုပ်ရမလဲဆိုကျွန်တော်ရဲ့အသက်တာနေ့စဉ်တိုင်းအသက်တာနဲ့မှသွားလာအသက်ရှင်နေကျွန်တော်နှလုံးသားတော့ဘာလို့လဲအမြဲတမ်းအပြစ်ရှိသမျှတော့ဘာလို့လဲအစေကြောဖို့လို့အတည်းဆိုရရာကိုပြောခြင်းဖြစ်တယ်ဟုတ်ပြီဒါဆိုရင်ဒီမှာပေသူဒီမှာကြည့်တဲ့အခါမှာပေသူကဘာလုပ်တယ်လဲဖခင်ရဲ့စကားထက်ဖခင်ရဲ့အကြံစီထက်ဘသူရဲ့အကြံစီကိုသူပို့ပြီးတော့ဦးစားပေးတယ်လဲသူ့ရဲ့အမြင်နော်ဖခင်ရဲ့အမြင်ထက်ဘသူရဲ့အမြင်လဲသူရဲ့အမြင်ကိုဥထိတ်ထားပြီးတော့မှဖျားလို့တော့အရာကိုဘာလို့လဲဟန်တာတယ်ဆိုတဲ့အရာကိုဒီမှာတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်အဲ့ဒီအရာကလူအနေအားဖြင့်ပြန်ပြီးတော့ကြည့်တဲ့အခါမှာကောင်းတယ်လို့ထင်ရပါတော့လဲဖျားခင်ရှိမှာတော့ဘာဖြစ်သွားလဲတဲ့မကောင်းတော့အရာဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ယုံကြည်သူများလဲဖျားရဲ့လို့တော့အလို့များကိုချက်ချင်းနားမလဲသေးတော့လဲဘာလို့ဖို့လို့အပ်တယ်လဲဖျားရဲ့ဘာလို့လဲအချိန်ကိုဘာလို့လဲစောင့်ပြီးတော့မှဖခင်ရဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်မျှော်လင့်ဖို့ဖြစ်တယ်ဖခင်လှုပ်ဆောင်တာဘတော်မှမမာဘူးဆိုတဲ့အရာကိုကျွန်တော်ပြန်ပြီးတော့မှသင်ခန်းစာယူဖို့ဖြစ်တယ်ဆိုတော့နံပါတ်1အချက်နေနဲ့ဝင်ကားချင်တယ်နောက်နံပါတ်2အချက်နေနဲ့နောက်ပေသူကဇာတိအနေနဲ့ပဲဟောဒါအင်္ဂလိပ်လို့ကျွန်တော်လုပ်ထားတာ sorry သောမတ်တပါမတ်တဲအခန်းကြီး16အခန်းငယ်7 21ကနေ23နောက်ပေသူကနောက်တစ်ခုသူဇာတိအားဖြင့်ဘုရားရဲ့အမှုတော်မြတ်ထင်မှာပြန်ပါဝင်ဖို့အတွက်သူလှုပ်ဆောင်တဲ့အရာဖြစ်တယ်။သောမတ်တပါကိုရောသည်ယေရုရှလင်မြို့သို့သွားရမည်လူအကြီးငယ်ယိပရောဟိတ်အကြီးဂျမ်းပြူဆရာတို့လက်၌များစွာခံရမည်အသေးသက်ချင်းကိုလည်းခံရမည်သုံးရက်မြောက်သောနေ့၌ထမြောက်လိမ့်မည်ဟုသောအကြောင်းများကိုထိုခါမှစ၍တပည့်တော်တို့အားပြတော်မူ၏။ထိုခါပေသူသည်ကိုယ်တော်ကိုမိမိနဲ့အတူခေါ်၍သခင်ကိုတော်၌ဤသို့မဖြစ်ပါစေနှင့်ဤမူရာသည်ကိုတော်၌မရောက်ရာဟုပြစ်တင်သောစကားနှင့်ထတ်လျှောက်သောကိုတော်သည်မျက်နာတော်ကိုလှည့်၍အချင်းယံသူငါနောက်သို့ဆုတ်လော့တင်းသည်ငါတိုက်မိ၍လဲเสียအကြောင်းဖြစ်၏သ
တင်ဒီဖျားခင်အရာကိုစိတ်မဆွဲလန်းလူတို့အရာကိုဒါစိတ်ဆွဲလန်းဒီခုမိတ်တော်မူ၏နောက်တစ်ချက်ဖတ်ရအောင်ကျောင်းအင်္ဂလိပ်လို့နော်โอเคအဲ့ဒါကျန်တဲ့လူလဲအားလုံးနားလည်လို့ရအောင်ပေါ့နော်ကျွန်တော်အင်္ဂလိပ်လို့လဲဒီမှာအားရိုက်ထားတယ်ဆိုတော့ဒီမှာလဲတစ်ခါပေတရုကယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေပြောတယ်ငါကတဲ့မကြာခင်မှာမလုပ်ရမလဲလူသားကမကြခင်ယေဘရဟိတ်တို့ရဲ့အနံ့ချင်းတို့ရဲ့ကျွန်တော်ခံပြီးတော့မှအသေးသက်ချင်းကိုလည်းခံရတော့မယ်ဂျေရုဆလင်မြို့တော့သွားပြီးတော့အသေးသက်ချင်းကိုလည်းခံရတော့မယ်လို့ယေရှုခရစ်တော်ပြောတဲ့အရာကိုကြားတဲ့အခါမှာပေတရုကမလုပ်နဲ့ကိုတော့ဘလို့မဖြစ်ရအောင်လဲထိုကဲ့သို့ပါဖြစ်ရမလားဖြစ်ရအောင်လားမဖြစ်ရဘူးဆိုပြီးတော့ဖျားလုတ်တော့အရာကိုမလုပ်လဲဟန်တားတယ်ဖျားလုတ်ဆောင်တော့အရာကိုမလုပ်လဲဟန်တားတယ်တနည်းအားဖြင့်လူဆိုတော်ကောင်းတယ်လို့ထင်မှာနော်ဘာကြောင့်လဲကိုနဲ့ချစ်တဲ့သူဆိုရင်အမြဲတမ်းထိခိုက်မှာကြိုက်လားမကြိုက်ဘူးကျွန်တော်ချစ်တဲ့ကျွန်တော်သမီးနဲ့ကျွန်တော်ဇနီးကိုသူများကနေပြီးတော့မှငါထိုးထက်လိုက်မယ်ဆိုကြိုက်လားအာမရထိဒါကြည့်အဲစကပုံတော်ရှိတယ်ဟုတ်တယ်မလားကိုချစ်တဲ့သူဆိုထိတာကြိုက်လားမကြိုက်ဘူးပေတရုကလည်းသူချစ်တော့ဘူးသူလေယေရှုခရစ်တော်အရင်ချစ်တော့ယေရှုခရစ်တော်ကိုလာပြီးတော့ထိမယ်တတ်မယ်လို့ကြားတဲ့အခါမှာမြေတောင်မမြင်အောင်ကြားတာနဲ့အရေးစိတ်ဆိုးလားမစိတ်ဆိုးဘူးလားစိတ်ဆိုးတယ်ကိုရောအဲ့လိုမဖြစ်ရဘူးဘာလို့အဲ့လိုသိခိုင်းရမလဲဆိုဖျားဦးတော်မှဘာလို့လဲအပြစ်တင်တယ်ဟာလူဘက်ကစဉ်းစားတော်ကောင်းတယ်နော်ဟုတ်ယေရှုခရစ်တော်ကစဉ်းစားလိုက်မှကျန်တဲ့တပည့်တော်တွေအဲ့လိုငါ့ကိုမပြောဘူးပေတရုပဲဘာလို့လဲငါ့ကိုပြောတာသူပဲငါ့ကိုအချစ်ဆုံးပြောလားဘယ်လိုပြောလိုက်လဲအချင်းဘာလို့လဲရန်သူဟုတ်တော်တော်လေးအရင်ကောင်းမယ်လို့ခင်ပြီးတော့လှုပ်လိုက်တဲ့အရာကဖျားခင်ရှိမှာပါဖြစ်သွားလဲရန်သူလို့ဖြစ်သွားတယ်။အဲ့ဒါဘာကြောင့်လဲ။ဖျားရဲ့အလေးလာအကြံစီကိုဘာလို့လဲ။နားမလဲတဲ့အခါမှာဖြစ်တယ်ဆိုတာကိုသဘောပေါက်ဖို့ဖြစ်တယ်။အဲ့ဒါကြောင့်ဟေရှာ55ထဲမှာအော်ဟေရှာကအထက်မှာပြောတယ်လေ။သင်တို့ရဲ့အကျင့်နဲ့ငါ့ရဲ့အကျင့်ကဘာလို့လဲတူလား။မတူဘူးသင်တို့ရဲ့အကြံနဲ့ငါ့ရဲ့အကြံလည်းဘာလို့လဲမတူဘူးတဲ့မိုးကောင်းကင်ကမြေကြီးထက်ဘာလို့လဲတာ၍မြင့်တကယ်သောငါ့ရဲ့အကြံစီကလည်းသင်တို့ရဲ့အကြံစီထက်ဘာလို့လဲတာ၍မြင့်တယ်လို့ပြောတယ်အဲ့ဒါကြောင့်ဒီမှာပေတရုကဖျားခင်အတွက်အမှုတော်ဆောင်တဲ့အခါမှာသူ့ရဲ့ဇာတိတဘောအားဖြင့်ဘလို့ပဲလှုပ်ဆောင်လှုပ်ဆောင်ဖျားရဲ့ချီးမွမ်းခြင်းကိုမခံရဘဲနဲ့ဘာလို့လဲဖျားရဲ့ပြစ်တင်ခြင်းပဲသူခံရတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ကြောင်ကျွန်တော်ကဒီမှာကြည့်ပြီးတော့မှဘာတင်ခန်းစာအာယူဖို့အတွက်လိုအပ်တယ်ဆိုလို့ရှိရင်တော့ဖယားခဏတော့ကအံငယ်လေးပြောပြသွားတယ်ဖယားကြံစီတာဆိုရင်လူဖြက်လို့ဘာလို့လဲမရလူကြံစီတာဆိုရင်ဘာလို့လဲဖယားကဘာလို့လဲဖြက်လို့ရတယ်ဆိုတဲ့အရာကိုနားလေသဘောပေါက်ဖို့ဖြစ်တယ်ဆိုတာကိုအာကျွန်တော်ဒီမှာပြောပြခြင်းတယ်ဆိုတဲ့အခါမှာဒီပေတရုကနေပြီးတော့မှယေရှုခရစ်တော်ရဲ့ဆူချင်းကိုခံရတယ်ဆိုတော့ဒီအရာလဲကျွန်တော်ပြီးခဲ့ပတ်တော့ဆရာမိုးဆက်ရှင်နဲ့ကျွန်တော်ဟိုမှာအိမ်သွားလေရင်းနဲ့ပြောကြတယ်ဖယားခင်ကတဲ့အာဆရာတွေအရင်ကတယောက်နဲ့တယောက်စကရေလုပြီးတော့ငင်းကြတယ်ဖယားခင်ကတဲ့ငါတို့ချင်းလူမျိုးတွေဘာလို့လဲပို့ပြီးတော့ချစ်တာတဲ့ဘာကြောင့်အဲ့လိုပြောလဲဆိုတော့ကျမ်းစာထဲမှာတဲ့ကချင်ဆိုတာမပါဘူးကရင်ဆိုတာမပါဘူးတဲ့အချင်းဆိုတာပါတယ်တဲ့ကျမ်းစာထဲမှာကြည့်တယ်အချင်းချင်းချစ်ကြပါကြည်စမ်းဘုရားကဘယ်လောက်ထိချင်းကိုချစ်တယ်လဲချင်းချင်းအဲ့ဒီမှာဆရာကချင်းဆရာလဲဟုတ်တယ်ဆရာမှန်တယ်ဘုရားခင်ကတို့ချင်းကိုချစ်တာတော်တော်မှန်တယ်ဒါပေမဲ့တဲ့ဘုရားခင်ကချင်းကိုလဲတခါလေးတအားဆဲတယ်နော်ဘာဖြစ်လို့လဲအချင်းချင်းချစ်ကြပါလို့ပြောတယ်လို့အချင်းစာတန်အချင်းယန်သူလို့လဲပြောတယ်โอ้ดาเลဟုတ်တာပဲဆိုတော့ကျွန်တော်ဒီမှာဗာပြောချင်တယ်ဆိုရင်ဖျားလို့တော့အရာကိုကျွန်တော်ဟန်တာတော့သူဆိုလို့ရှိရင်တော့ဇာတိအဖြစ်ဘလောက်ပဲကောင်းတယ်လို့ကျွန်တော်ထင်ပေမဲ့ဖျားခင်ကကျွန်တော်ဘယ်လိုခေါ်တယ်လဲဆိုရင်အချင်းဘယ်လိုလဲရန်သူလို့ခေါ်ချင်းခံရဖြစ်တယ်အဲအကြောင်းကျွန်တော်ဇာတိပဂတိအဖြစ်ဖျားရဲ့အမှုတော်မြတ်ထင်းမှာပြန်ပြီးတော့မှမပါဝင်ဖို့အင်မတန်မှအရေးကြီးတယ်ကျွန်တော်အားလုံးတတိထားရမယ့်အရာဖြစ်တယ်ဆိုတာကိုကျွန်တော်ဒီမှာနံပါတ်1အချက်အနေနဲ့ကျွန်တော်ဝင်ကအားပေးခြင်းနဲ့
ပြီးတော့မှကျွန်တော်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18အခန်းငယ်30ကနေ7နှစ်အထိကျွန်တော်ပြန်ကြည့်အောင်ထိုခါရှိမုန်ပေတရုသည်မိမိ၌ပါတော်ဓာတ်ကိုဆွဲထုတ်ပြီးလင်ယေဘရဟိမင်း၏ဂျွန်တယောက်ကိုခုတ်သဖြင့်လက်ရာနရွက်ပြက်လေ၏ထိုဂျွန်၏အမိကမာလခုဖြစ်သည်ယေရှုကလည်းဓာတ်ကိုအိမ်၌သွင်းထားလော့ခမဲတော်သည်ငါအားပေးတော်မူသောခွက်ကိုမတောက်ရသလိုဟုပေတရုအားမိန့်တော်မူ၏ဟုတ်ပြီအဲ့မှာယေရှုခရစ်တော်ကသူဂျိုတင်ပြောထားတဲ့အတိုင်းပဲမကြာခင်မှာဘာဖြစ်လာမလဲငါကဂျေရုဆလင်မြို့သို့သွားရမယ်ယေဘရဟိတရဲ့ဖန်ဆီခြင်းအသေးတတ်ခြင်းကိုခံရမယ်လို့ဂျိုတင်ပြောထားတဲ့အဲ့ဒီဂတိတော်ကဘယ်အချိန်မှာပြည့်စုံလာလဲအခုရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18ရောက်လာတဲ့အခါမှာပြည့်စုံလာတယ်သူတို့ဂေသရှိမှာဥယျာဉ်မှာသွားပြီးတော့မှသူတို့ဆုတောင်းနေတဲ့အခါမှာယေဘရဟိတ်အကြီးအကဲတွေနဲ့ပြီးတော့စစ်သူတို့ရဲ့တပ်သားတွေစစ်သားတွေလာပြီးတော့မှယေရှုခရစ်တော်ကိုဖမ်းဖို့လားကြိုးစားလားမကြိုးစားဘူးလားကြိုးစားတယ်ရောက်လာကြတယ်အဲ့ဒီအခါမှာပေတရုဘာလုပ်လိုက်လဲနရွက်ကိုနရွက်တက်တက်ချိန်ပြီးခုတ်တာလားမဟုတ်ဘူးတကယ်ကိုတတ်တာနော်ဟုတ်ပြီနော်တကယ်ကိုတတ်တာပေတရုကဘာလုပ်လဲကျွန်တော်မမားဘူးဆိုရှင်ခေါင်းကိုခုတ်တာနေမှာနော်တေးပဲဒီကောင်ငါတခင်ကိုထိရင်ထိချီဆိုပါလို့လေခေါင်းကိုခုတ်တာဟိုတယောက်လက်လက်ပြီးချောင်လိုက်လို့နော်နရွက်ပဲပြက်သွားတာဖြစ်နိုင်တယ်ဟုတ်ပြီနော်နရွက်ကိုတေးချခုံပြီးအချိန်ပြီးခုတ်ဖို့ကမလွယ်ဘူးအဲ့လောက်လက်တဲ့မှာမဟုတ်ဘူးကျွန်တော်မယုံဘူးတေးအောင်ခုတ်တာဟုတ်ပြီနော်ဆိုတော့ကျွန်တော်ဒါဟုတ်တော့တော်တော်လေးသဘောကျမှာငါ့ကိုကြွယ်ကာပေးတဲ့သူလို့ဟုတ်တယ်နော်ဒါပေမဲ့ဖယားခင်ကပြောတယ်ဖယားခင်ကငါ့ကိုပေးတော်ဤခွက်တနည်းအားဖြင့်ငါခံရမယ့်ဒီအရာကိုဖယားခင်ကကဘာဥကရေကနေကြိုတင်ပြင်ဆင်ထားတယ်အပြစ်တရားရဲ့အခါဘာလို့လဲတေချင်းပေးရမယ်ငါကဖယားခင်ရဲ့သိုးငယ်ဖြစ်တယ်ငါရဲ့အပြစ်အခါတေချင်းသည်ဟူသောငါကိုယ်တိုင်ပေးဆက်မှတန်လေလူတွေကကယ်တင်ခြင်းရောက်နိုင်မယ်ထာဝရအသက်ရနိုင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ယေရှုခရစ်တော်ကဒီလောကမှာကြွလာခြင်းဖြစ်တယ်အဲ့ဒီအရာကိုငါကမခံရကောင်းသလားဆိုပြီးတော့ပေတရုကိုပြန်ပြီးတော့အပြစ်တင်တယ်ပေတရုပြောတယ်ဆိုတော့ယေရှုခရစ်တော်တနည်းအားဖြင့်ကြွလာရခြင်းရည်ရွယ်ချက်ကဘာလို့ခုတ်လဲဤလောကမှာဘာလို့လဲအသေးခံဖို့ဖြစ်တယ်အသေးခံခြင်းအဖြစ်တော်ကောင်အသေးခံပြီးတော့မှအပြည့်ရဲ့အခယောမ6:23မှာရှိတဲ့အရာအတိုင်းအပြည့်ရဲ့အခသေခြင်းကိုပေးဆက်ပြီးတော့မှကျွန်တော်ထာဝရအသက်ကိုရဖို့အတွက်အဲ့ဒီရည်ရွယ်ချက်ဖြစ်တယ်အဲ့ဒီရည်ရွယ်ချက်နားမလည်တဲ့အခါမှာပေတရုကမလုပ်လိုက်လဲသူ့ရဲ့ဇာတိဒါနဲ့မလုပ်လဲခုတ်ခက်လိုက်တာနရွက်ပြက်သွားတယ်ယေရှုကအဲ့သူလုပ်တဲ့အရာသဘောကျလားထောက်ခံလားမထောက်ခံမင်းနဲ့မလုပ်လဲနရွက်ကိုပြန်ပြီးတော့ဘာလုပ်လဲဆက်ပေးလိုက်တယ်တနည်းအားဖြင့်ဒီမှာဘာတွေ့ရလဲမတဲခင်မှာတော့ပြောထားတယ်ငါအဖပေးတော့ဒီခွက်ကငါမတောက်ရဘူးလားတဲ့မင်းမလို့အဲ့လိုလုပ်တာလေအကယ်၍ငါကငါကိုငါကဲတင်ချင်တယ်ဆိုရင်ငါခမဲတော်စီမှာတောင်းတယ်ဆိုရင်ကောင်းကင်တန်မှန်ဆင်းနဲ့တက်မကဘာလုပ်လဲဖယားခင်ကစေလွတ်နိုင်ပြီးတော့ငါ့ကိုကဲတင်နိုင်တယ်တနည်းအားဖြင့်ဒီမှာဗာပြောတာလေဖယားကိုလူကအကယ်ဖို့မဟုတ်ဘူးဖယားကိုလူကကွယ်ကာဖို့မဟုတ်ဘူးဘယ်သူကကျွန်တော်ကယ်ဖို့လဲဘယ်သူကကျွန်တော်ကွယ်ကာဖို့လဲဖယားကလူကိုကွယ်ကာဖို့ဖယားကလူကိုကယ်ဖို့ဖြစ်တယ်ပေတရုကဘာလို့ဖို့ချိုးစားလဲဖယားကိုကယ်ဖို့ချိုးစားတာတော်တော်များတယ်ဒီနေ့လောကမှာရှိတဲ့သူတော်တော်များများလဲဘာလို့ဖို့ချိုးစားကြလဲဖယားကိုကွယ်ကာကြတယ်မုံတိုင်းတိုက်တဲ့အခါမှာဘယ်သူကွယ်ကာကြလဲဖယားကွယ်ကာကြတယ်ဖယားကလို့လေကယ်ဖို့လုပ်ကြတယ်အဲ့လိုမဟုတ်ရဘူးဖယားကကျွန်တော်ကိုကွယ်ကာတော်သူဖယားကကျွန်တော်ကိုကယ်တင်တော်သူဖြစ်တယ်ဖယားနာမှာဘုန်းကြီးမင်္ဂလာရှိပါစေအဲ့ဒါကြောင့်ဖယားကျွန်တော်ဘယ်တော့မှကွယ်ကာဖို့မကြိုးစားပါနဲ့ဖယားရဲ့ကွယ်ကာမှုမဆမှုအောင်မှာကျွန်တော်အသက်ရှင်ဖို့အတွက်ကျွန်တော်ကြိုးစားဖို့ပါတော့တယ်ဆိုတဲ့အရာကိုအားဒီမှာဝင်ကအားပေးခြင်းနဲ့အဲ့ဒါကြောင့်ကျွန်တော်အားပေးသူကဲ့သို့ဘလောက်ပဲလူဘက်ကကောင်းတယ်လို့ထင်ပေမဲ့ဘလောက်ပဲလူပဲကခွန်အားဗလဘလောက်ပဲကြိုးစားပြီးတော့လှုပ်ဆောင်ပါတော့လေဇာတိပရိအားဖြင့်ဖရာရဲ့အမှုတော်မြတ်ထင်မှာပါဝင်ခြင်းကဖရာရဲ့ချီးကျူးခြင်းကိုမခံရပဲအမြဲတမ်းဖရာခင်နဲ့ဆန့်ကျင်ပဲဖြစ်တယ်ဆိုရအတိမတ်ပြီးတော့မှဒီမှာရှိတော့ကျွန်တော်ယုံကြည်သူများအားလုံးလည်းခရစ်တော်ရဲ့တန်တမန်များဖြစ်တယ်ဖရာရဲ့အမှုတော်ဆောင်များဖြစ်ကြတော့ကြောင်းကျွန်တော်ဇာတိပရိကို
အဖယ်ရှားပြီးတော့မှဘုရားရဲ့အမှုတော်မြတ်ထင်မှာပါဝင်ကြဖို့ကျွန်တော်အားပေးခြင်းနဲ့အငယ်လေးမှာကျတော့ကျွန်တော်နောက်ထပ်ဒီအချက်မှာတော့သူကတော့ဘုရားကဇာတိပဂတိအားကိုမကိုးဘဲနဲ့ဘုရားကဘာကိုအားကိုပြီးတော့အမှုတော်ဆောင်စေခြင်းလဲဆိုရင်သူပြောထားသောစကားသူပြောထားသောနှုတ်ပတ်တော်ပေါ်မှာယက်တည်ပြီးတော့မှဘုရားရဲ့အမှုတော်မြတ်ထင်မှာပါဝင်ဖို့အတွက်သူလိုရှိတယ်ဒီမှာဒီစကားကမတဲအခန်းကြီး16အခန်းငယ်18ကနေ19ကဘယ်ချိန်ပြောတယ်လဲဆိုရှင်တော့ယေရှုခရစ်တော်မေးတယ်သူ့ရဲ့တပည့်တော်တွေရောငါကဘယ်သူဖြစ်တယ်လဲလို့မေးတဲ့အခါမှာဂျန်နဲ့သူကတော့ prophet တပါးပါဖြစ်တယ်အမျိုးမျိုးပြောကြတယ်ဒါပေမဲ့ပေတရုကဘာပြောလိုက်လဲသင်သည်အသက်ရှင်တော်မူသောဘာလို့လဲဖခင်ခင်သားတော်ဖြစ်တယ်လို့ပြောတဲ့အခါမှာပေတရုကသင်ကမင်္ဂလာရှိတော်သူဖြစ်တယ်ပြီးတော့မှသင်တို့ဤကြောက်ပေါ်မှာငါ့ရဲ့အသင်းတော်ဘာလို့လဲဒီဆောင်မယ်ဒီအသင်းတော်ကိုမရဏနိုင်ငံတကားတော်ကမနိုင်ရတဲ့ပြီးတော့မှကောင်းကင်နိုင်ငံဖွင့်တော်တော့ကိုလည်းသင်တို့မှာဘာလို့လဲငါပေးကြီးလို့ပြောတယ်ဟုတ်ပြီနော်အဲကြောင့်ကောင်းကင်နိုင်ငံတကားဖွင့်တဲ့တော့လည်းသူ့အစီမှာပေးလားမပေးဘူးလားပေးတယ်ဆိုတော့ဖခင်ခင်ပေသူ့ကိုလည်းလက်နဲ့တစ်ခုတတ်ဆင်ပေးလိုက်တယ်ဘာတော့လဲဒါဘာလဲနဲ့လဲကောင်းကင်နိုင်ငံဖွင့်တော်ဘာလို့လဲတော့ကိုသူ့အစီမှာပေးလိုက်တယ်ဖုရားကအဲ့ဒီတော့ကိုအသုံးပြုပြီးတော့မှဖုရားရဲ့အမှုတော်မြတ်ထင်မှာပါဝင်စေခြင်းနဲ့အဲ့ဒီတော့ကဘာတော့လဲဘာတော့ဖြစ်မလဲဟုတ်ပြီအဲ့ဒီတော့ဆိုတာဘာဖြစ်တယ်လဲဖုရားရဲ့နှုတ်ပတ်တော်ဝင်ကခြေအေးဝင်တယ်လေတော့ပဲဖြစ်တယ်အဲ့ဒီတော့ကိုပေတရုစပြီးတော့တုံးလိုက်တဲ့အချိန်ကနေစပြီးတော့ပေတရုရဲ့တက်တာအောင်မြင်ခြင်းကိုဖုရားပေးတယ်ဟာလေလုယာဒီအချိန်မှာစပြီးတော့တုံးတယ်ပေတရုအဲ့ဒီကောင်းကင်နိုင်ငံတကားဖွင့်တယ်တော့တမန်တော်အခန်းကြီးနှစ်မှာသူတို့တပည့်တော်တွေ120နဲ့သူတို့အတူတူကဘာလို့လဲဆုတောင်းနေတဲ့အခါမှာသူတို့ဆုတောင်းနေသောအရက်ကဘာလို့လဲတုံလုတ်ပြီးတော့မှဘုရားခင်အတန်ရှင်းတော်ဝင်ကြီးတော်ဆင်းသက်လားမဆင်းသက်ဘူးလားဆင်းသက်လာတဲ့အခါမှာသူ့ရဲ့တပည့်တော်တွေကအမျိုးမျိုးသောဘာသာစကားဘာလို့လဲပြောကြတယ်အဲ့ဒီအချိန်မှာပေတရုကထပြီးတော့မှဘုရားခင်အနံပေးထားသောကောင်းကင်နိုင်ငံတကားတော်ကြီးကိုဘာလို့လဲဖွင့်လိုက်တယ်အဲ့ဒီတော့ဘာတော့လဲဖခင်ရဲ့ဧဝံဂေလိတင်းစကားမင်းတို့တတ်လိုက်တော်သူကဘာတူလဲမင်းတို့ကိုကယ်တင်တော်ယေရှုခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုဖခင်ရဲ့ဧဝံဂေလိတင်းစကားဝမ်းမြောက်စရာတင်းစကားကိုအဲ့ဒီတော့ဖွင့်လိုက်တဲ့အခါမှာလူတွေဘယ်နှယောက်ပြောင်းလဲသွားတယ်လဲလူ3000ပြောင်းလဲသွားတယ်ဖခင်နာမဘုန်းကြီးမင်္ဂလာရှိပါစေအဲ့ဒါကြောင့်ဖခင်ရဲ့နှုတ်ပတ်တော်၌အမိပြုပြီးတော့မှအမှုတော်ဆောင်လိုက်တာနဲ့ပေတရုရဲ့အသက်တာထဲမှာဘာဖြစ်လဲတခါမှမရဘူးသောအောင်မြင်ခြင်းကိုဘုရားရှင်ပေးခဲ့တယ်။နာမတော်ပုံကြီးပါစေ။အဲဒါကြောင့်ကျွန်တော်အတ္တတရင်းမှာလည်းဘုရားရဲ့အမှုတော်မြတ်ထင်မှာပါဝင်တဲ့အခါမှာဘုရားပေးသောနှုတ်ပတ်တော်ပေါ်မှာအမိပြုတ်ပြီးတော့မှကျွန်တော်ပြန်ပြီးတော့မှပါဝင်ဖို့အတွက်ကျွန်တော်အားပေးခြင်းနဲ့ကျွန်တော်ရဲ့လူဇာတိအားဖြစ်တော်လကောင်းကျွန်တော်သက်ဆွမ်းနိုင်တဲ့အရာအားဖြစ်တော်လကောင်းဇာတိကိုအားကိုပြီးတော့မှဘုရားခင်ရဲ့အမှုတော်ဆောင်ရွက်တဲ့အရာအားလုံးကဘလောက်ပဲကောင်းတယ်လို့ထင်ပေတော့လေကျွန်တော်နောက်ဆုံးမှဆုံးရှုံးခြင်းပဲရောက်တယ်ဆိုရအကိုကျွန်တော်တွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာအေဖက်အခန်းကြီး3အခန်းငယ်6ထဲမှာလည်းဘာပြောထားတယ်လဲဆိုရင်ကျွန်တော်နောက်လေးဆိုရအောင်ထိုနှစ်နေသောအရာဟုမူကားတပန်မျိုးသားတို့သည်အေဝံဂေလိတရားအဖြစ်ယူဒအမျိုးသားတို့နှင့်အတူအမွေခံ၍တလုံးတဝရဖြစ်လက်ခရစ်တော်နှင့်ဆိုင်သောဂရိတော်ကိုဆက်ဆံရကြသည်ဟုတ်ပြီပေတရုကအဲ့ဒီတော့နဲ့ပြန်ပြီးတော့မှအသုံးပြုတဲ့အခါမှာနောက်ပိုင်းမှာကွဲပြားနေတဲ့သူတွေအားလုံးနော်အဲ့တော့ကဘာလူမျိုးအဓိကကွဲပြားတယ်လဲယူဒလူမျိုးဆိုတာတတ်တ်ကွဲပြားတယ်ပြီးရှမာရိမျိုးဆိုတာတတ်တ်ကွဲပြားတယ်ပြီးလို့ရှိတော့တပည့်မျိုးသားဆိုတဲ့လောကမှာရှိတဲ့လူတွေအားလုံးကကွဲပြားနေတယ်အဲ့ဒီကွဲပြားနေတဲ့သူများအားလုံးကိုပေတရုအားဖြင့်မဖြစ်သွားလဲပေတရုကသူတို့ကိုအရှမာရိအမျိုးသားတွေကိုလည်းသူတို့တမန်တော်အခန်းကြီး၈ရောက်တဲ့အခါမှာသူတို့လည်းငါတို့ဤသူတန်ရှင်သောဝိညာဉ်တော်ခံရတယ်ဆိုတဲ့အရာကိုသူသွားပြီးတော့မှဆုတောင်းခြင်းဝိညာဉ်တော်အသက်ရောက်ခြင်းအားဖြင့်သူကတက်တည်ပြခဲ့တယ်ပြီးတော့မှတပားအမျိုးသားတမန်တော်အခန်းကြီး၁၀ရောက်တဲ့အခါမှာတပားအမျိုးသားရဲ့ပုံမှာလည်းသူနှုတ်ပတ်တော်တတ်မှုဣတလီတတ်မှုဘယ်လိုလဲကောနေလိဟုတ်ပြီနော်ကောနေလိအိမ်မှာသူသွားပြီးတော့နှုတ်ပတ်တော်ဝင်ရတဲ့အခါမှာသူတို့အပေါ်မှာတန်ရှင်တော်ဝိညာဉ်တော်တက်ရောက်ပြီးတော့ဖြစ်တဲ့ပုံစံတိုင်းဘာလို့မှလည်းဖြစ်လာတာလဲတပားအမျိုးသားတွေအပေါ်မှာလည်းဖြစ်လာတဲ့အရာမြင်ရတဲ့အခါမှာသူကသူတို့ကိုနှစ်ချင်းပေးလိုက်တယ်
အဲ့ဒီခါမှာဘယ်သူကနေပြီးတော့စိတ်ဆိုးကြတယ်တခြားတမန်တော်တွေစိတ်ဆိုးကြတယ်ကောနေလေးအင်္ဂါပြန်လာပြီးတော့ဂျေရုဆလင်ပြန်ရောက်တဲ့အခါမှာတခြားတမန်တော်တွေကစိတ်ဆိုးတယ်ဘာကြောင့်မလို့မင်းတို့အဲ့မင်းကပေတရုမင်းကအယေပြားလေးချင်းမခံတဲ့သူနဲ့ပေါင်းဖော်တယ်ဆိုပေတရုကိုအပြစ်တင်ကြတယ်အဲ့ဒီခါမှာပေတရုကဘာပဲပြောလဲဖျားရဲ့နှုတ်ပတ်တော်ကဒီလိုဖြစ်တယ်သူရဲ့နှုတ်ပတ်တော်ကိုဝေငှတက်တဲ့ခံတဲ့အခါမှာတနည်းအားဖြင့်ဖိလိပ္ပုကအရင်ဆုံးအဲ့ဒီအကြောင်းအရာဝေငှတယ်သူလည်းပြန်ပြီးတော့သွားတဲ့အခါမှာတိုင်ရှင်သောဝိညာဉ်တော်ကသူတို့အပေါ်မှာပါဖြစ်လာတယ်ပေတရုရောက်ပြီးတော့မှဝေငှတယ်ဆုတောင်းပေးတဲ့အခါမှာဆင့်သက်လာတယ်မြင်တဲ့အခါမှာပေတရုကပြောလဲသူတို့ကိုငါကအပေကဲ့သို့တော်သူဖြစ်သောကြောင့်သူတို့ကိုဟန်တားနိုင်မည်နည်းဆိုပြီးတော့မှသူတို့အပေါ်မှာလည်းတိုင်ရှင်သောဝိညာဉ်တော်ဂျင်းဝတ်တယ်ဆိုတဲ့အရာပြောပြတယ်တနည်းအားဖြင့်တပည့်တော်တွေကသူပဲလို့တမန်တော်တွေပဲလို့ပြန်ရှင်းပြတယ်ဆိုငါတို့ရှေ့ဦးစွာဟုတ်ပြီအဲ့ဒါကျွန်တော်ကျမ်းစာဖတ်ရအောင်နော်တမန်တော်အခန်းကြီး17ထဲမှာတွေ့ရတယ်အငယ်16မှာယောဟန်ဒီယေနိုင်ဗတ္တိစံကိုပေး၏သင်တို့ဒီတန်ရှင်သောဝိညာဉ်တော်၏ဗတ္တိစံကိုခံရကြလိမ့်မည်ဟုသခင်ဖျားမိန်တော်မူသောစကားကိုထိုခါငါအောက်မိတ်၏သခင်ယေရှုခရစ်ကိုယုံကြည်သောသူတို့အားဖျားခင်စုကြီးစုကိုပေးတော်မူသည်နည်းသူထိုသူတို့အားလည်းပေးတော်မူသောကြောင့်ငါသည်အပေတို့သောသူဖြစ်၍ဖျားခင်ကိုစီးတားနိုင်သည်နည်းဟုပေတရုဆို၏ဤအကြောင်းအရာတို့ကိုထိုသူတို့ကြားရလျင်မငြင်းပဲနေ၍အကယ်စင်စစ်ကျွန်တော်နောက်လိုက်ဆိုရအောင်အကယ်စင်စစ်ဖျားခင်သည်အသက်ရှင်စေခြင်းအလို့ငါနောင်တတရားကိုတပန်းအမျိုးသားတို့အားလည်းပေးတော်မူပြီဟုဖျားခင်ကုံတော်ကိုချီးမွမ်းကြ၏ဟုတ်ပြီပေတရုကတတိခံတယ်ဖရာရဲ့ကောင်းကြီးပေးခြင်းအဖြစ်ဖရာရဲ့ဒီဧဝံဂေလိသတင်းစကားဟောပြောဝေငှခြင်းအဖြစ်တို့အပေါ်မှာလဲငါတို့အပေါ်မှာတန်ရှင်သောဝိညာဉ်တော်တက်ရောက်သည်နည်းသူတို့အပေါ်မှာလဲတက်ရောက်တယ်ဆိုတဲ့အရာပြောပြလိုက်တဲ့အခါမှာလူမျိုးရေးစိတ်ရှိနေတဲ့သူတွေနော်ယူဒဘာသာမှာအယံဆွဲနေသောသူတွေယူဒလူမျိုးတွေကြံတဲ့တမန်တော်တွေအားလုံးကလဲဘာဖြစ်သွားကြလဲတဘောပေါက်လာပြီးနောက်ပိုင်းမှာတပန်းမျိုးသားတွေတို့ပေါင်းဖော်လာပေါင်းဖော်လို့လားပေါင်းဖော်လာတယ်ဆိုရတယ်အဲအကြောင်းခရစ်တော်၌ဘာမရှိလို့ပြောတယ်ယူဒလူမရှိဘူးဟေလတလူမရှိဘူးဂျွန်မရှိဘူးလူလုမရှိဘူးဆိုတဲ့အရာကဒီအရာအဖြစ်ပြည့်စုံတယ်ဆိုရတယ်အဲ့ဒါပေတရုရဲ့အသက်တာထဲမှာဖျားပေးသောအဲ့ဒီနှုတ်ပတ်တော်အကယ်တင်ခြင်းတဲ့တင်းစကားအဖြစ်ကွဲပြားလျက်ရှိနေသောသူများအားလုံးကိုခရစ်တော်၌ဘာလို့လဲတလုံးသွားထည့်ပြင်ပြီးတော့မှဖြစ်စေခဲ့တယ်ဆိုရတဲ့အရာကိုတွေ့ရတယ်အဲကြောင့်ဒီမှာရှိတော်ယုံကြည်သူများအားလုံးလည်းဖျားခင်ကကျွန်တော်ဘယ်လိုလက်နဲ့တတ်ဆင်ပေးထားလဲဘယ်လိုလက်နဲ့တတ်ဆင်ပေးထားလဲအေဖက်အခန်းကြီး6အခန်းငယ်73ကနေပြီးတော့မှ78မှာကျွန်တော်ဖတ်ရအောင်ထို့ကြောင့်ခရင်ဆိုးရုပ်တော်နေ့ရက်ကာလ၌စီးသားနိုင်သည်ဖြင့်ကိစ္စအလုံးစုံတို့ကိုပြည့်စုံ၍ခံရနိုင်မည်အကြောင်းဖျားခင်ပြည့်စုံတော်မူသောလက်နဲ့စုံကိုဝတ်ဆင်ကြတော့တစ္ဆာတိဟုသောကပန်းကိုစီးလက်ကျောင်းမချင်းပါရမီတိဟူသောယင်ဥဒ္ဒဇာကိုဝတ်ဆင်လျက်ငြိမ်သက်ခြင်းနှင့်ရှင်သောဧဝံဂေလိတရားကိုဟောပြောအပ်သောငါဖြစ်သည်ဟူသောခြေဆုကိုဆွတ်လျက်ခံရကြလော့မာနပစ်ခတ်သောမိဆက်လက်နှင့်ကိုကာတတ်နိုင်သောယုံကြည်ခြင်းတိဟူသောလွားကိုလည်းခတ်သိမ်းသောလက်နှင့်တို့ပေါ်မှထပ်ဆင်း၍ယူဆောင်ကြလော့ကယ်တင်ခြင်းတိဟူသောတန်ခမောက်ကို၎င်းဖျားခင်နှုတ်ပတ်တော်တိဟူသောဝိညာဉ်တော်၏ဓာတ်ကိုလည်းယူကြလော့ကာလအစဉ်စိတ်နှလုံးပါလျက်ဆုတောင်းပတနာပြုခြင်းမျိုးမျိုးတို့ဖြင့်ဆုတောင်းကြလောထိုဆုတောင်းခြင်းကအာမလျှော့ပဲလေငါမဆိုင်တန်ရှင်တော်သူတို့ဘုဆုတောင်းရေးဆောင်လျှောက်ကြလောဒီနောက်ပတ်တော်ထဲမှာဖခင်ကကျွန်တော်ယုံကြည်သူများပြန်ပြီးတော့မှတတ်ဆင်ရမယ်လက်နဲ့ကိုလည်းဖခင်ပြင်ဆင်ပေးထားတယ်ဆိုတော့ယန်သူမာနဆာရန်ကိုတိုက်ဖို့တဲ့တော့ဗာလက်နဲ့ပေးထားလေနောက်ပတ်တော်ဘယ်လိုလဲဒါလက်နဲ့အဲ့ဒီနောက်ပတ်တော်ကအေဝံဂေလိတည်င်းစကားကလွှဲပြီးတော့ဘာမှမရှိဟုတ်ပြီနော်အေဝံဂေလိတည်င်းစကားဖခင်ရဲ့နှုတ်ပတ်တော်ဒါအာဖြစ်ရန်သူစာနာမဏ္ဍကိုဘယ်လိုလဲတိုက်ဖို့ဖြစ်တယ်တနည်းအားဖြင့်ဇာတိဒါလားဇာတိဒါနဲ့တိုက်တဲ့အခါမှာဖခင်ရဲ့ဘာပဲခံရတယ်လဲဆူချင်းပဲခံရတယ်ဒါပေမဲ့ဝိညာဉ်ဒါနဲ့တိုက်တဲ့အခါမှာဘာဖြစ်လာလဲဖခင်ရဲ့ကောင်းကြီးပေးခြင်းခံစားရတယ်လို့မြောက်များစွာသောသူတွေလည်းပြောင်းလဲခြင်းရတယ်ဆိုတွေ့ရတယ်ဒါပေမဲ့ကျွန်တော်ကတခါလေကျွန်တော်ဝိညာဉ်ဒါကိုဒီမှာဘယ်သူ့ကိုတိုက်ရမယ်လို့ပြောလဲစာဒံမာနကိုဘာလို့လဲကျွန်တော်ယန်သူကမြင်နေရသောအသွေးသားရှိသောယန်သူမဟုတ်ပဲနဲ့ဘာလို့လဲအသွေးသားမရှိသောမမြင်တတ်သောအာကာသကောင်းကင်ကိုတကိုးကိုအစိုးရသောသူဒီဟုသောမာနနဲ့ကျွန်တော်တိုက်ခိုက်နေတာဖြစ်တယ်တခါလေကျွန်တော်ဒီနှုတ်ပတ်တော်သားနဲ့ဘသူ့ကိုတိုက်တတ်လဲလူကိုဘာလို့လဲအချင်းချင်းတိုက်တယ်ကျွန်တော်အချင်းချင်းလည်းဘာလို့လဲတိုက်ဆိုတော့
တချို့ဆိုရင်ဓာတ်နဲ့ဘာလို့လဲဩလိုက်ခုတ်တယ်ဩအဲအကြောင်းတချို့ဆိုတတိန်ကောင်းကလူတော့ဟိုပါဖြစ်တယ်ဒါပေမဲ့တော်တော်လန့်ကြတယ်ဘာလို့လဲဓာတ်ထက်တယ်ဆိုပြီးတော့ဘာလို့လဲလိုက်ခုတ်တယ်ဆိုတော့အဲအဲ့ဒါကြောင့်ကျွန်တော်ယာကုပ်34 35ထဲမှာကျွန်တော်တွေ့ရတယ်တော်တော်လေးကျွန်တော်သဘောကျတယ်အဲ့ဒါယာကုပ်အခန်းကြီး3အခန်းငယ်14နဲ့35ထဲမှာသို့မဟုတ်တင်တို့စိတ်ထဲမှာခါးစွာသောဂုံပြိုင်ချင်းရန်တွေ့ချင်းရှိလေတမန်တရားကိုမူတာမြင့်မူတာဖြစ်ဆံ၍မဝါကြွားကြနှင့်ထို့သို့သောပညာသည်အထက်မှတက်ရောက်သောပညာမဟုတ်မြေကြီးပညာဇာတိပဂရိပညာနတ်ဆိုးပညာဖြစ်၏။ဟာဆိုတော့တမန်တရားကိုလည်းဖခင်ရဲ့ချစ်ချင်းမေတ္တာနဲ့ကျွန်တော်မဟောဘဲနဲ့ဘာလို့လဲခါးစွာသောဂုံပြိုင်ချင်းရန်တွေ့ချင်းအဖြစ်ကျွန်တော်ဟောတယ်ဆိုလို့ရှိရင်တော့အဲ့ဒါကအထက်ကလာသောပညာမဟုတ်ဘူးတဲ့။ဘာပညာလို့ပြောရတဲ့လဲမြေကြီးကလာသောပညာဇာတိပညာနတ်ဆိုးပညာဖြစ်တယ်လို့ပြောတယ်ဆိုတော့စာတန်ကလည်းကျမ်းစာသုံးတတ်တယ်နော်သတိထားဖို့ကမတဲရဲ့အခန်းကြီး၄မှာစာတန်မာနကယေရှုခရစ်တော်သွေးဆောင်တဲ့အခါမှာဗာသုံးတယ်လေစာလံ90ရဲ့ကလည်းသုံးတယ်အိုးဗိမ္မာန်တော်ဘွားခုံချလော့သင်ရဲ့ခြေကိုဘာလို့လဲမထိမခိုက်စေခြင်းကကောင်းကင်တမန်ကသင်ရဲ့ခြေကိုဘာလို့လဲခြေပစ်လိုက်မယ်ဆိုပြီးတော့ကျမ်းစာအတိအကျနဲ့ဘာလို့လဲပြောတတ်တယ်ဟုတ်ပြီနော်အဲ့ဒါကြောင့်ကျွန်တော်ယုံကြည်သူများအသက်တာဟင်းမှာလဲဖခင်ရဲ့နှုတ်ပတ်တော်အားဖြင့်နှုတ်ပတ်တော်ကိုထက်ထက်မြက်မြက်ရရှိထားသောသူများဖြစ်တဲ့အတွက်ကြောင့်အဲ့ဒီအပေါ်မှာဇာတိပဂတိအားဖြင့်ပြန်ပြီးတော့မှအမှုတော်မဆောက်ဖို့အင်မတန်မှအရေးကြီးတယ်ဆိုတဲ့အရာကိုတွေ့ရတယ်။အဲ့လိုမျိုးဖြစ်သွားမယ်ဆိုရှင်တော့ကျွန်တော်ရဲ့နှုတ်ပတ်တော်တမန်တရားလည်းဘာပဲဖြစ်သွားမလဲ။အထက်ကလာသောပညာမဟုတ်ဘဲနဲ့ပဲရလာတယ်။မြေကြီးကလာသောပညာနတ်ဆိုးပညာဖြစ်သွားမယ်ဆိုတာပြန်ပြီးတော့တတိထားဖို့အင်မတန်အရေးကြီးတယ်ဆိုတဲ့အရာကိုကျွန်တော်ပြောပြခြင်းနဲ့ဆိုတော့နောက်ဆုံးကျွန်တော်အသက်တာထဲမှာကျွန်တော်ကျမ်းဒီစာအုပ်တော့ဖတ်ရတယ်။ဒီစာအုပ်ရတာကျွန်တော်နည်းနည်းနောက်ကျတယ်။ဆိုတော့ဒီစာအုပ်စစောရပြီးတော့ကျွန်တော်စစောဖတ်မိလို့ရှိတော့ကျွန်တော်အသက်တာပိုတိုးတက်မှာဖြစ်တယ်။ဆိုတော့ကျွန်တော်ရတာမကြာသေးဘူး။ဆိုတော့ဖယားခင်ရဲ့အမှုတော်မြတ်ထင်းမှာပါဝင်တဲ့အခါမှာလဲဇာတိတဘောအဖြစ်ပါဝင်လို့မရသလိုသူများသူတပားနဲ့ပြန်ပြီးတော့ဆစ်ဆန်တဲ့အခါမှာလဲကျွန်တော်ဒီဇာတိတဘောအဖြစ်မလုပ်ဖို့အင်မတန်အရေးကြီးတယ်ဆိုရဲဒီစာအုပ်ကျွန်တော်ဖတ်မိတယ်။အဲ့မှာဘာတွေ့ရတယ်လဲဆိုရင်သူတပားကကျွန်ုပ်ကိုပြန်ပြီးတော့မှအပြစ်တင်ဝေခံဖန်တဲ့အခါမှာဘယ်လိုတုံ့ပြန်ရမလဲဆိုပြီးတော့မှဒီဆရာတယောက်ကမေးတာပေါ့နော်။သူက Bible Center Ministry International Director တယောက်ကိုဒီမှုတော်ဆောင်ဆရာတယောက်ကမေးလိုက်တယ်။မေးလိုက်တဲ့အခါမှာသူကရည်တယ်တဲ့။ဟာဆီသူကမေးလိုက်တယ်။အဲဆရာမှုတော်ဆောင်တဲ့ကာလပတ်လုံးတစ်လျှောက်လုံးမှာဆရာကိုတိုက်ခိုက်တဲ့အရာတွေမဟုတ်တာပြောတဲ့အရာတွေအဲ့ဒါကြီးကြုံရဘူးသလားလို့ပြောတဲ့အခါမှာအဲ့ဒီဆရာကခြေပြီးတော့ပြောတယ်တဲ့အကျဉ်းကျဉ်းသူကြုံရခဲ့ဘူးတဲ့အဲ့ခါမှာပဲလို့ဖြေရှင်းရမလဲဆိုတာအရေးကြီးဆုံးပဲဖြစ်တယ်လို့သူပြောတယ်အဲ့ဒါကြောင့်ဒီမှာဗာပြောထားတယ်ဆိုတော့နံပါတ်1ချက်နေတယ်သူကအချက်4ချက်နေတယ်သူကပြန်ပြီးတော့မှဝင်ကသွားတယ်နံပါတ်1အချက်နေတယ်ကတော့ be right with god တဲ့ဘာလဲဆိုရင်အဲ့မျိုးပြဿနာတွေအတိုက်ခိုက်မှုတွေသူတပားတွေကချက်တော့ပြန်ပြီးတော့တိုက်ခိုက်တဲ့အခါမှာတဲ့ကိုယ့်အတ္တကိုကိုပြန်ဆင်ခြင်ပါတဲ့နံပါတ်1ချက်နေနေကတော့သူတို့ပြောသလိုကျွန်တော်တကယ်ရောဟုတ်နေသလားပြန်ပြီးတော့စဉ်းစားပါတဲ့အကယ်၍အဲ့လိုစဉ်းစားတဲ့အခါမှာမဟုတ်ဘူးဆိုလို့ရှိရင်တော့တဲ့ဘာမှမတုံ့ပြန်မယ်နဲ့တဲ့ဖျားနဲ့အချိန်ယူပါတဲ့တနည်းအားဖြင့်ဖျားနဲ့ပို့ပြီးတော့မှအနိကစွာအချိန်ယူပါတဲ့အဲ့လိုဆိုလို့ရှိရင်တော့တဲ့ဖျားကိုယ့်ရဲ့အတ္တတခုခုစဉ်းစားရမယ်ကျွန်တော်ပြဿနာတခုခုဖြစ်တယ်အဲ့လိုဖြစ်တဲ့အခါမှာငါဖျားနဲ့မမှန်ကန်လို့ဖြစ်တယ်ထင်တယ်ဆိုတော့ကိုယ့်အတ္တကိုစဉ်းစားဖို့လိုတယ်တဲ့ကျွန်တော်ဆိုတဲ့အခါလေးစဉ်းစားတယ်မိသားစုတွေမှာတော်တော်ကောင်းပြဿနာခုဖြစ်တဲ့အခါမှာလင်မယားနဲ့ရောက်တဲ့ခါလေးစကားများတယ်လင်မယားနဲ့လင်းနဲ့မယားဆိုရှာနဲ့တွားဖြစ်တယ်လို့ပေါ့နော်တခါလေးပဲဘာလို့လဲကြိုက်နေတယ်ချစ်လုံးလုံးကြိုက်နေတာလားတော့မသိပါဘူးနော်အဲဒီကြိုက်နေတဲ့အချိန်ကျွန်တော်ဗာပြောတတ်လဲဆိုအေးငါတို့လင်မယားနဲ့ရောက်ဆုံးဖယားနဲ့တိတ်မမှန်ကန်လို့ဖြစ်တယ်ဖယားအတွက်အချိန်ပေးတဲ့တော့မပေးလို့ဖြစ်တယ်ဆိုတဲ့အရာတခါလေးအဲ့မှာ conclusion နဲ့အဆုံးသတ်သွားပြီဆိုပြန်ပြီးတော့အဆင်ပြေသွားတယ်အဲ့ဒါကြောင့်တဲ့လူတွေကဖယားနဲ့ကျွန်တော်မံကန်မှုရှိတယ်ဆိုရှင်တော့တဲ့လူတွေဘလောက်ပဲပြောတဲ့အချိန်တန်လို့ရှိရင်တော့တဲ့ဖယားခင်ကကျွန်တော်ပြန်ပြီးတော့မှအကောင်းကြီးပေးမှဖြစ်တယ်တဲ့အဲ့ဒါကြောင့်လူတွေကကျွန်တော်ကိုဖယားနဲ့မံကန်မှုမရှိဘဲနဲ့လူတွေကကျွန်တော်ကိုအယောက်တစ်တောင်းဖြစ်ဖြစ်အယောက်တစ်သိန်းပဲဖြစ်ဖြစ်ကျွန်တော်ချီးမွမ်းနေပါစေတဲ့ဖယားနဲ့မံကန်မှုမရှိဘူးဆိုအဲ့ဒါပို့ပြီးတော့ကြောက်စရာကောင်းတယ်တဲ့အဲ့ဒါကြောင့်နံပါတ်1အချက်အနေနဲ့အဲ့မျိုးပြဿနာတွေကျွန်တော်တိုက်ခိုက်မှုတွေကြုံလာတဲ့အခါမှာနံပါတ်1ဘာလို့ရမလဲဖယားနဲ့ဘာလို့လဲ
မှန်ကန်စွာနေပါတဲ့နံပါတ်2ကတော့ keep silent keep silent ဆိုတာဘာလဲတုံ့ပြန်ပါဟုတ်ပြီနော်အော်မတုံ့ပြန်နဲ့ sorry ငြိမ်ငြိမ်သက်စွာကျွန်တော်လည်းနာစီးနေတော့အဲ့မှာအကျေစုပြုရတ िश ူးတခုတော့ဟာအာမတုံ့ပြန်မယ်နဲ့ဘာလို့ပြေးပါလို့ပြောလဲ keep silent နဲ့တိတ်တိတ်နေပေးပါတဲ့တခါဒီမှာတိုက်ခိုက်မှုတွေပြစ်တင်မှုတွေကျွန်တော်ရုပ်တဲ့ချက်ချင်းကြုံတွေ့တဲ့အခါမှာကျွန်တော်လူဖြစ်တဲ့အခါမှာပေသူတို့လိုပဲဘာဖြစ်လာလဲချက်ချင်းဘာလို့တတ်လဲတုံ့ပြန်တတ်တယ်တိုက်ခိုက်တတ်တယ်နော်အပြန်ပြီးတော့နာကျင်အောင်ပြန်ပြီးတော့လှုပ်တတ်တော့အရာတော့ကျွန်တော်ရဲ့လူဇာတိသဘောတရားဖြစ်တယ်အဲကြောင့်အမျိုးအခြေအနေကြုံတွေ့တဲ့အခါမှာဘာမှမပြောဘဲနဲ့ဘာလို့လဲတိတ်ဆိတ်စွာနေချင်းရှောင်ထွက်သွားချင်းကတကယ်ပဲကောင်းသောနိလန်ဖြစ်တယ်ယေရှုခရစ်တော်ကိုလည်းဒီအာဖာရိရှဲတွေဇာတုကဲတွေတိုက်ခိုက်တယ်အော်ဘတ်တိဆန်သူကိုယ်တိုင်ဘတ်တိဆန်မပေးတော့လဲတဲ့ယောဟန်ထက်များသောသူကိုဘတ်တိဆန်ပေးတယ်လို့ပြောတဲ့အခါမှာယေရှုခရစ်တော်ကသူတို့စီမှာဘာလို့လဲဖြေရှင်းမနေတော့ပဲတဲ့ဘာလို့လဲရှောင်ထွက်သွားတယ်ဆိုတာတွေ့ရတယ်။အဲကြောင့်တခါလေကျွန်တော်ဒီလိုပြဿနာတွေကြုံတွေ့တဲ့အခါမှာတိတ်ဆိတ်စွာနေပြီးတော့ဖြေရှင်းခြင်းကလည်းအကောင်းဆုံးပဲဖြစ်တယ်လို့ပြောတယ်။နောက်တစ်ခုကတော့ Don't try to justify yourself လို့ပြောတယ်။ဒါဘာလဲဆိုရင်ကိုမနေဆိုတဲ့အရာကိုပဲအမြဲတမ်းမပြောဖို့တဲ့နော်။ငါမန္တာပဲငါမန္တာပဲဆိုတာပြအမြဲတမ်းကိုခုခံကာကွယ်ပြီးတော့မှပြောဖို့ဖျားနဲ့မန်ကန်နဲ့ဆိုရှင်တော့တဲ့အချိန်တန်နဲ့ဆိုတဲ့အခါမှာကိုတိုင်မန်တယ်လို့ကိုတိုင်ပြောဆရာမလို့ပဲသူများကကိုအပြန်ပြီးတော့မှပြောလိုက်မယ်ဆိုရာကိုတွေ့ရတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့အာဘာပြောထားတယ်လဲဆိုရင် continue your work လို့ပြောတယ်ဘင်းရဲ့လှုပ်ရှားရှိသောအလုပ်ကိုဘာလို့လဲဆက်လုပ်ပါတဲ့လူတွေကကျွန်တော်ပြစ်တင်မှုတွေတိုက်ခိုက်မှုတွေဝေဖန်မှုတွေကြောင့်ကျွန်တော်စိတ်ပြက်ပြီးတော့မှကိုလုံနေတော့အလုပ်ကိုဆက်ပြီးတော့မလုံနိုင်တော့ဘူးဆိုရှင်တော့တဲ့တင်ကတော့ဆုံးရှုံးတော့သူဖြစ်သွားမယ်တဲ့ဘာမှအတုံးမရတော့သူမှဖြစ်သွားမယ်တဲ့အဲအကြောင်းအဲ့မျိုးဘယ်လိုပဲအခြေအနေကြုံတွေ့ရကြုံတွေ့ရကိုလုံဆရာရှိတဲ့အလုပ်ကိုဘာလုပ်လဲဆက်လုပ်ပါအဲ့ဒါဆိုရင်အချိန်တန်တဲ့အခါမှာဘုရားခင်ကကျွန်တော်ကိုအောင်မြင်ခြင်းခွင့်ပေးမယ်ဆိုရတွေ့ရအဲအကြောင်းကျွန်တော်ဒီမှာရှိတဲ့ယုံကြည်သူတွေအားလုံးကျွန်တော်အာဖရာအမှုတော်မြတ်ထင်းပါတော်လကောင်းကျွန်တော်အလုတ်အိုင်ပါတော်လကောင်းကျွန်တော်တခါလေမဟုတ်သောအရာတွေကျွန်တော်ကိုပြန်ပြီးတော့မှဝေဖန်ခြင်းပြစ်တင်ခြင်းတွေဘာလို့လဲအာဆွဆွဲခြင်းတွေမြောက်များစွာရှိနိုင်မှာဖြစ်တယ်အဲ့ခါမှာနံပါတ်1ချက်နဲ့ဘာလို့ရမလဲဖရာနဲ့ဘာလို့ရမလဲမန်ကန်စွာနေပြီးတော့မှအာဖရာနဲ့အချိန်များများယူပါကျန်းစာဖတ်ပြီးတော့မှဆုတောင်းပြီးတော့မှဖရာပြင်ဆင်ပေးတဲ့လက်နက်တွေကိုကျွန်တော်ဝတ်ဆင်ပါလို့ပြောခြင်းနဲ့နံပါတ်2ကတော့ဘာလို့ရမလဲပြောတဲ့ညစကားကိုပြန်ပြီးတော့မတုံ့ပြန်မယ်ဘာလို့ပြေးရမလဲတိတ်ဆိတ်စွာဘာလို့လဲအနေထိုင်ဖို့အတွက်ရည်ကြည်တယ်နံပါတ်3ကတော့ဘာလဲငါမနေသူမားတယ်ဆိုပြီးတော့မှပြောနေလို့ရှင်လည်းမထူးဘူးလို့ပြောတယ်အဲ့ဒါကြောင့်အဲ့မျိုးအချိန်မှာဘာမလို့ရအောင်လဲဖျားတဲ့ပဲမမှန်ကန်ကန်စွာနေပြီးတော့မှကျွန်တော်ကိုဘလောက်မှန်တယ်ဆိုတာမပြောဘဲနဲ့သူများပြောလာတဲ့အချိန်ထိကျွန်တော်ပြန်ပြီးတော့စောင့်ဆိုင်ဖို့လိုအပ်တယ်လို့နောက်ဆုံးချက်အနေနဲ့ကျွန်တော်လှုပ်ဆရာရှိတော်လို့ကိုလည်းပြန်ပြီးတော့ဆက်လုပ်ပါဆိုတဲ့အရာဖြစ်တယ်အဲ့ကြောင့်ဒီနေ့မှရှိတော်ယုံကြည်သူများအားလုံးဖျားရဲ့အမှုတော်မြတ်ထင်းမှာပါဝင်တဲ့အခါမှာကျွန်တော်ဇာတိတဘောတရားအဖြစ်မဟုတ်ဘဲနဲ့ဖျားရဲ့နှုတ်ပတ်တော်ကိုအခြေပြုပြီးတော့မှပေသူရဲ့အသက်တာကဲ့သို့သူ့ကိုဖျားပေးထားသောကောင်းကင်နိုင်ငံတော့ကိုသူအသုံးပြုပြီးတော့အောင်မြင်ခြင်းရတော့ကျွန်တော်လည်းဖျားပြင်ဆင်ပေးထားသောအဖက်6ထဲမှာရှိသောလက်နက်စုံကိုဝတ်ဆင်ပြီးတော့မှဖျားရဲ့အမှုတော်မြတ်ထင်မှာပြန်ပြီးတော့ပါဝင်ကြပါစို့လို့ဒီနောက်ပတ်တော်အဖြစ်အရောက်တိုင်းပေါ်မှာဝင်ကအားပေးခြင်းပါတယ်အရောက်တိုင်းအတွက်ဖျားကင်ကောင်းချီးပေးပါစေ Father we love you we worship and adore